န်းရှောက်ရင်းနဲ့မပြောသူနင်းမိပြီးတော့ဖင်ထရဲလဲကြတာခလုတ်တိုက်ရပကန်းလို့ကြောက်ွယ်လို့ပြောရတာตามมาพั่วหลอกบ่เนาะอะล่ะเม้งเล้ไดคินเนี่ยชอบจ้าเล้ไดลุเต้นลุไถ่แต่วุฒิยาตะคู่จ้ะว้าวพ่อบ่มาแล้วพี่ไอ้นาล่ะฮะไม่มาลงเลยเว้ยจนไอ้นาได้เนี่ยเฮ้ยไอ้นาน่ะเนี่ยเอ้าต้องเอาแทนโหลยาก็โดนไอ้โหมาโหเนี่ยคือแท้ๆอ่ะกูอายอ่ะว่ะဒီမှာလေကြော့တူစားအကိုကြီးဖရာဆိုတဲ့စကားတိုင်းဒီမှာလေးကိုအခုတည်းကအကိုကြီးသဘောထားကိုဖွင့်ဖွင့်လင်းလင်းပြောထားမယ်ယောက်ျားဆိုအကိုကြီးကလွဲပြီးတော့ဘယ်ယောက်ျားကိုမှအရောမဝင်ရဘူးကြားလားအကိုကြီးကလည်းဖလာကြီးအဲ့ဒါကဒီမှာလေးကယောက်ျားမရှိတဲ့တိုင်းဖြစ်မှာနေရမှာပေါ့နော်ဟာဒါပေါ့အကိုကြီးကိုအတ္တကြီးတယ်ပဲပြောပြောလူ့ဘဝဇာတိလိုပဲပြောပြောအကိုကြီးသဘောထားကတော့ရှင်းတယ်နော်ဒီကြီးသားထားဖို့လည်းမစင်စားနဲ့ယောက်ျားယူဖို့လည်းမစင်စားနဲ့ညီကိုဘယ်ယောက်ျားနဲ့မှသဘောမတူဘူးမာလေအဲ့ဆိုညီမလေးကဟိုအကူကြီးလိုပဲတကူကြီးအပြူကြီးလောက်ရမှာပေါ့ဟုတ်လားအေးပေါ့ဟာအကူကြီးရတဲ့လူပြူကြီးညီမလေးရတဲ့အပြူကြီးအကူကြီးနဲ့ညီမလေးကြမှာဘယ်တစ်စိမ့်မှမဝင်ကြည့်ရှင်းတယ်နော်ဘာမောဂျန်ကမကြားခဲ့လို့ထားအမဆင်းမချာဆဆရရပြောဆိုင်တာသူတပြေတန်ဖိုးလူတွေကိုပြန်ချတာမာတို့ပြောပြီးဒါစားတယ်မှာဘာဘာဖြစ်ပါလဲဝတ်ကြတယ်ရန်ကုန်လူတွေကထိတ်လည်နေကြတယ်ပြီးတော့ရန်ကုန်သားတွေလည်းစင့်နေတယ်အရှမ်းကိုကြည့်ကြတာရန်ကုန်သူကိုစိုက်မိလို့ရတယ်ငါမှဖြစ်စုပ်တွေကကြာသဖြစ်မှာဟာငါမှတုံးတဲ့စကလုံးကတော့ရေလန်းဖြစ်စုပ်တွေကကြာပန်းစားလျာမရှိတဲ့တုံးစားစုပ်ပြီးပြည့်လိုက်တဲ့ကြာပန်းတစ်ခိုင်းသိပါတယ်သိပါတယ်နော်ငါမှရဲ့စေတံမြစ်တာကိုသိပါတယ်ငါမှအမကျူးစားချက်ပါအမကြည့်တော့အမိရတယ်အမစကားကိုနားထောင်တော့ငါမှမိန်းမကြီးကျန်ကုန်ဘူးကိုမယူနဲ့။အညာသူရိုးရိုးလေးကိုပြန်ပြီးကြားလာ။မရေ။အဲ့တော့အခုချိန်တစ်ခါမှမတွေ့ဘူး။တိုင်းပြည်အနာဂတ်ဆိုဘယ်မှကြိုးလို့ရမှာလဲ။ရှေ့ဆုံးဘာဖြစ်မယ်ဆိုတော့သိမှမသိဘူး။ကတ်တည်းစီမတော်ကန်ကောင်းနေမှာဟိုကျေးဇူးတင်ပါရှင်ဟိုဂျန်လေးကလေအကိုကြီးကကြော့ကိုမွေးနေ့လက်ဆောင်ပေးခံမျက်နှာလေးပါကတ်တက်ကြိတ်သွားလို့ရှင်ကြော့အရင်စိတ်ထိခိုက်ရမှာဟောနာမည်ကကြော့တယ်လားကြော့ကူတာပါဟိုကျေးဇူးတင်တာထပ်ပြောပြရစေကြားပါလေဗျာကျွန်တော်ကလည်းအခုလိုကူညီကွင်းရတဲ့အတွက်ဝမ်းသာပါကျွန်တော်ခွင့်ပြုပါဦး
ာဟုတ်ကြည့်တာပန်းလေးဘယ်ရပန်းကြည့်ခုံနေတဲ့ပန်းဟာကြာဒီထွက်သွားတော့မင်းထွက်မသွားရင်ငါတက်ပြည့်လက်မင်းမျက်နှာခုံပြီးမိတ်ဆက်လို့ရတယ်နားလေလားဟွန်းအကြီးကြာမယ်ဓာတ်မတော်ဘွယ်ပေါက်你要是空了我了开到那边吧好啦。嗯好的。你妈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 多少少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 少ညာမမဟုတ်တာရန်ကုန်လေးမှာရန်ကုန်ရန်ကုန်ဒီဘုံတစီရပြန်လာတာနင်ကရန်ကုန်မှာတယောက်ပဲနေရစားရတာလေဟဲ့အဲ့ဒါကြောင့်နေအတွက်သဲလာတာဘဲတွေစီတွေပုံရင်ကြီးစီးတဲ့ညတော့ပါသေးတော့ဟုတ်ပါလေကျွန်တော်အခုညစာမစားတော့ဘူးကြာဟိုတယ်မှာလုပ်နေဆိုဟိုတယ်စာပဲစားတယ်ကျစမ်းကျစမ်းဘဝမေးတဲ့အကောင်နေလေကြောင်လေကော်ထုတ်လို့ရှိရင်ခုချိန်ထိအညာစာတွေထွက်တုံးနေမှာရန်ကုန်ရောက်တာလည်းနေရန်ကုန်သားဖြစ်နေတယ်ဟဲ့လားကေမာရဲ့အဲ့ဒါခဏထားအောင်နော်ဟိုအမပြုံးစားရည်လာရဆိုအเจ้าကိစ္စရှိလို့ဟိုမောအစင်ပြေရယ်အစင်ပြေတာပေါ့ဟဲ့ဟိုမောကိုရကိုရကိုဆွေမျိုးကြီးပဲဟောလေရလဲအထွက်ကောင်းနေစီဆက်ကလည်းအစင်ပြေတယ်အခုငါလာတာနင့်ချောင်းဟဲ့တိကကျွန်တော်တော့ဘာဖြစ်လို့ဟာအိမ်မထင်ပါလေမင်းရန်ကုန်ကနေညားနေတာဟာချောင်းနာဟိုအမကြီးရန်ကုန်ကနေယူပြီးမှတော့အမကိုအเจ้าကြမှာဘောဒီမောင်မနဲ့တည်းရှိတဲ့ကိစ္စအောင်ကျစမ်းကျစမ်းလေတောင်ကရန်ကုန်သူနဲ့ရေးစားဖြစ်နေတယ်ပေါ့ပြောသားပြောသားငါ့ကိုမမပြောသားဟုတ်ပါရဲ့တရားပြေးပြေးချမ်းပြေးပြေးပါရေးစားကိုမရှိသေးပါဘူးဗျာနင့်နင့်ငဲငယ်လေးတွေကငါမအေးလို့တမျိုးအမလို့တမျိုးစောင့်ရှောက်လာတာပါဟဲ့နင်ပါဇက်ဟလိုက်တာနဲ့လေဥပနခွေရှိတယ်ဆိုရင်မကချီးပနတော့မရှိသေးဆိုပါငါသိပြီးသားနော်ကဲအမကြီးဖြည်းဖြည်းပြောမောလင်မယ်နော်ကဲအမဆောက်တော့ချီးရီတော့ချက်လိုက်ပါဘာလို့ချီးရီတော့ချက်လိုက်မယ်လို့ပြောတာဟုတ်ပြီဘာဖြစ်လဲနော်ကဲငါဟိုတဲသားမတိုက်ဘူးနော်ဟုတ်ကဲ့ပါမမမဝင်လေးကိုလေမွေးလေးလက်ဆောင်ပြီးပဲနဲ့နင်တို့အားလုံးဟောတယ်မှာလိုက်ကြည့်ထားနော်ကြောမြင်းထိုင်ကြရင်ငါတို့အဲ့လိုပြန်ကြည့်ရမှာပြီလားဒီပါကြွေးပါမကြွေးပါနော်စိတ်ချဖိုင်ပေါက်အောင်ကြည့်ငါတော့ဘသူတွေ့လိုက်သွားမှာပဲနော်ဟုတ်လားဟုတ်တယ်ဟုတ်တယ်ငါကဟိုဆောင်ဖို့လို့ပါမွေးလေးရအပုံစားဆိုင်းလေးရအပုံစားဟဲ့ကောလောလောကဲကရောဘောလဲကရောဘောတော့ဟောတော့ဟောကရောဘောဗျာဟိုဒီနေ့ကမျက်မပြူကြတယ်ရှင်မလာပြောနေရတယ်ဟိုဒီနေ့ကမျက်မပြူကြတယ်ကျွန်တော်ကောက်ပေးလိုက်ပြီဟိုမမေ့တော့လားရှင်မွားနေပြီမလို့အပ်ပဲနဲ့ customer လာတော့ပေါ်ပါတယ်ဟုတ်ရှင်မွားတော့လည်းတော့မှာရှင်မွားဆိုရင်တော့တော်တော်ကြည်ကြယ်တယ်မိမပဲရှင်မသိဘူးဒီနေ့ကမြင့်မောင်ကစိုးရစားကောက်မပြီးတက်နေမလိုက်ပါဘူးရှုပ်တယ်မှတ်ပြီးနှုတ်ဆက်တယ်ဖြစ်နေကျော်တော့နေနေရဇလန်းရှိလို့ပါမရှိတာဘူးငါ့ကိုအလကားလိုက်ပြောနေရ
ตื้อเจอตัวละเดเพลิบ่ะงารู้ไม่ชูนะเนาะเออชูมาโอ้ฮะเนาะอ่ะเดี๋ยวพาชูเสียเลยดีมากใช่อ๋อพอรู้สิบาเลยจนบ่แม่ซอมไปอ่ะอ๋อเอาจนมาชื่อต้องมันรู้ป่ะจนเอาวิตาว่ะวิตาสรว่าตู้เส้นเนี่ยตัวเนี่ยมันตบบ้องกินได้เหมือนกันเจตุติมาเลยอะหนูบ่เปล่าบานะสิจนมายกเทศสรตังเงินชิ้นนูยายังนอกตัดโตแช่ภิยอเปล่ามิเปล่าว่าเปล่าไล่ตาว่ะจนมาเปล่าล่ะใช้ได้เลยสรขึ้นออกมาสิพี่เปียจนเอาเลยไม่ซีไม่ซันดาบิ่นึกเส้นมีด้วยสรเลยขึ้นออกมาအမှုမျိုးမခက်နဲ့ပါနဲ့ကျမကအစ်စင်တန်ခွဲတဲ့ဘုံမျိုးနဲ့ပြောရတယ်မဟုတ်ပါဘူးကျေးဇူးမတိတတ်တဲ့သူလည်းမဟုတ်ပါဘူးအဲ့ကြောင့်မလို့ကျမအခုလာပြီးတောင်းပန်တာပါကျွန်တော်မှပြောဘူးတဲ့စကားတစ်ခုတော့ကျွန်တော်တရားမြင်ပြီလူဘုံလည်းမဆဲပြီးတော့အိမ်နာထဲမှာတိတ်တိတ်လာပြီးတောင်းပန်နေဆိုတဲ့စကားမျိုးပါအမှုမျိုးမဟုတ်ပါဘူးကျမတငယ်ချင်းတွေရှိမှပြောမလို့တငယ်ချင်းတွေရှိမှတောင်းမှမကျင်းတော့မယ်ဆိုဟုတ်လိုက်ခဲ့ပါတငယ်ချင်းတွေရှိမှကျမတောင်းမှပါမယ်ဒီစားပြောတော့ပါဗျာကျမတောင်းမှတာသဘောယူနေတောင်းမှတဲ့အတွက်ကျွန်တော်ကျင်းနေပါတယ်ဟုတ်အဆင်ကျေစီးရဲ့အဟိုကြောက်လဲနောက်လမ်းမှာတွေ့ရင်ခေါ်ပါမယ်ဒီတစ်ခေါက်မျက်မှန်ပေါက်ရင်ပြန်မပြီးတော့နော်ခေါ်ပါမယ်ဗျာခေါ်ပါမယ်ဟုတ်ဟုတ်အမကြောက်သွားလာပါလားခဏလေးကျွန်တော်လာပြီးစလုပ်လို့နော်ဒါဆိုရင်ကျွန်တော်အကြောင်းပြည့်စုံတိတော့ပြီဖြစ်ပါတယ်။ပြရပါလမ်းလျှောက်ရင်းနဲ့မပြောသူနင်းမိပြီးတော့ဖင်ထရက်လေးကြတာ干脆嫁过来，留下我啦。你们去到那边，咱们上哪弄啦？啊！这嘞，这嘞不得么搞哪里一边呢？喏，搞哪一边面貌？西路啦，叫什么面貌？啊，西路不？喏，这阵呢，阵呢，前路比拉久啦，
ကျော်ကြိုက်တဲ့ကြေးဦးတပတ်တခါဝယ်ကြွေးတာကျော်ဖနှက်ပြက်လို့ကျွန်တော်ဖနှက်ပေးစီတာကျွန်တော်ချီပလိုင်းနဲ့လမ်းလျှောက်တာကဲအဲ့ဒါတွေညစာမခွဲတော့ပါဘူးเนาะအဲ့ဒါမိန်းကလေးတိုင်းခင်နဲ့ယောက်ျားလေးတိုင်းလုံးသိမ့်လုံးထိုင်တဲ့ဝတ်တရားတစ်ခုကျော်ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးတော်မှာပါလေကျော်ရဲ့ဟိုကျွန်တော်တမင်လို့တော်မပါဘူးမော်တော်ဆာနိုင်မိတော့လားကျော်ဘယ်လိုလဲကျော်အမြင်ကတော့တော်မှာပါလေကျော်ရဲ့နော်ဟိုကျင်းရပါဟိုတော့ကျင်းနေအောင်လေကျွန်တော်လက်ဆောင်ပစ္စည်းတစ်ခုပေးတော့မှာနော်ကျော်တွေကျွန်တော်လည်းလာခဲ့လို့ဆုံးပြေးတယ်လက်ခံပါနော်ကျော်ကျော်ရဲ့တော်မှာတော့ကျွန်တော်ကျွန်တော်ပြန်ဆုပ်ပြေးနော်อ่าจีนะเลสุเลียเลยจ่อเล่นๆมั่นมีเวทาล่ะแห่ตอเป้เนาะปฏิจ่อดีเลสุนี่แจ่เลยดีบ่าวดีเลสุก็บ่าตั่วเลยดีเลสุก็จ่อเล่นๆก็ก้าวเชี่ยละอสิ้นฤจ่อไล่ตาชินะจม่าเนี่ยฉิตุไปผิดจาดีโหล่ะเลสุเป้เนาะจม่าไปว่าฉิงสุอะหุบไปจ่อจ้อเสียเทมมาต้อพี่หนองเทนนี่ล่ะโอ้จรไม่เหมาะดีอูเว้ยโหตะสุกุเปล่าไล่ต่อมาเนาะจรดิโจ้เนี่ยๆๆๆจิ๋นนี่ขอได้ได้ครับเนาะตะเกบาจ่อเยอะกูเชียร์ซะပြီးတော့มรณะมิ้งขอตั้วได้ทีติสสารสิฉิบป่ะตะเสลงเลยเสียจ้างทาบาเบตะตาลีๆมิมิลีเสียเอา15ยาได้ทีเลยเมียนฉิ๋นนี่พอตื่ล่ะเสียจ่อเปลี่ยนน้องมันดูชัวร์โอ้พามาน้องก็ตีออกมาฮะไอ้หมูนี่กูบลาชิมมาน้องก็ตีออกมาว่ะเนาะชัวร์ดีกว่าป่ะไม่ใช่หรอแม่ไม่ใช่หรอแม่อ๋อเปียกไก่ๆๆอ่ะเปียกไก่นะเปียกไก่นะอ๋อพนันเลยพี่พนันเลยเปียกไก่啊想叫啊我想了他今天还没进去。快点我们都进去。啊啊这里有人叫。啊这里有人叫。啊你妈的爸爸来了。嗯你妈的这里有人来他不要了。我也困住了。哦。你妈的这里有人来他的我也困住了嘛。好了。好给。ตั๋วบีตั๋วบีညီမလေးอ่ะအကူကြီးရုံဇုံကံပြီးထွက်သွားရမှာပေါ့ဟုတ်လားညီမလေးအဲ့လိုမဟုတ်ပါဘူးကိုကြီးဟိုအကူကြီးညီမလေးချစ်ပါတယ်ဒါဒါတမျိုးလေးဟာတမျိုးလေးငါမသိဘူးအဲ့ဒါငါနားမလဲဘူးညီမလေးကိုအကူကြီးပြောထားတယ်ညီမလေးနဲ့အကူကြီးကြမှာဘယ်တစ်စင်းမှမဝင်ရဘူးညီမလေးလည်းအကူကြီးချစ်တယ်အကူကြီးလည်းညီမလေးကိုချစ်တယ်ညီမလေးကိုဘယ်ယောက်ျားနဲ့မှသဘောမတူလို့ကိုကြီးပြောထားတယ်လေညီမလေးတောင်းမှမှာလေကိုကြီးညီမလေးတို့ချစ်ချင်မခွဲပါနဲ့နော်အကိုကြီးကလေလူပြိုရင်းလို့အချစ်ကြောင့်နားမလဲသေးလို့ပါအကိုကြီးနားလဲလာတော့ဘာမှငါနားမလဲဘူးဒီမှာနေပြောတဲ့အချစ်ဆိုတာတအားကြတာဟူဟူလောင်လောင်ဆက်ဆက်ထားတာဟိုတင်းဟိုကပြီတော့အချစ်လိုနာမည်တက်ထားတာအဲ့လိုငါခွင့်ပြုရမှာပြောအကိုကြီးကလေညီမလေးကအကိုကြီးကိုဘူဇာမင်းရေခဲပြရမဟုတ်ပါဘူးဒါလူတဘာဝပါဟိုအချိန်တန်လို့ရှိရင်တမီသားနဲ့တမီသားနှစ်ဖွဲ့ပေါင်းဖက်ပြီးတော့မှဟိုအသက်ညုံတိလေးကိုဖန်တီးကြတာဒါဒါသမတာဝါကိုရဲ့ဟိုဘသူမှလည်းလွန်စားလို့မရပါဘူးဟုတ်ကိုကြီးရတာဟုတ်ပြီဟုတ်တယ်ငါလွန်စားနေငါအတ္တကြီးတယ်အဲ့ဒါဘာဖြစ်လို့လဲသိလားငါရင်နေငါ့ညမှာလေဇုံငယ်ထွက်တော့မှဆိုလို့ငါအတ္တကြီးနေတာကိုကြီးပြန်စနာဟောကိုရေသူကယူသားကြိုးစားတဲ့ကွာကိုရေတခါတလေကိုရေကားဖြစ်တတ်တာလေသူကဘာအစ်မပြောကြမရှိပါဘူးကိုရေဟောသူ့အကိုကြီးနေလို့ရှိချစ်သွားမှာဘာလို့ချစ်ရမှာငါကဘာလို့ချစ်ရမှာတော့လေစမ်းပါနင်ကကုန်းမချင်ကိုအဲ့လောက်ချင်းနေရနင်ကောဘာတွေတော်နေဘာတွေတက်နေလဲကဲပြောစမ်းသူ့ရေချင်းသူဘာလုပ်တယ်လဲသူ့မိပါလေမျက်မှောက်နေရပြောကိုသူကအညာပါကိုရေဟွန်းโอ้อัญญาสมมั้ยกูเลบายยาบายซิซับบายชินเลยว่ะกูเนี่ยพี่อ่ะตัวอ่ะดิญาติเลรุ่นเนี่ยบัวดูเลยกูมีบ้าเลยไม่ใช่หรออาม่าเดียวเนี่ยเนี่ย
ဟိုသူကလေဒီမှာတိုင်ခန်းလေးတစ်ခုဝယ်ပေးထားတယ်။သူကလေဟို MBA ဘွဲရဖို့အတွက်အလုပ်လုပ်ရင်းနဲ့ကြိုးစားနေတယ်။ကဲတွေ့တယ်မှာဘာအလုပ်တွေလုပ်။စပွဲတော့ဘာ?စပွဲတော့ဟိုတယ်မှာသွားလို့လို့ဒါအဲ့ဒါလေယာယီအချိန်ပိုင်းမှာကိုကြီးသူ့အမြေအကြောင်းသေးကိုသူ့ဟာသာသူရှာတာပါဒီစမညီမလေးရဲ့အညာသာကုယောကာယကောင်ကညီမလေးကိုလက်ထက်ချင်တယ်လို့ပြောလို့လားဟုတ်ကဲ့ပြောပါတယ်ကိုကြီးဟိုအကိုကြီးခွင့်ပြုမယ်ဆိုရင်သူ့အမကြီးကိုခေါ်လာပြီးတော့ကိုကြီးစမလာတောင်းမယ်လို့ပြောပါ။ဟာ။လာတော့လို့ပြီးရလား။ရာရာစစကွာ။ငါညမောင်အင်းရတူမြအောင်းမနေလားမသိဘူး။ရာသာပေးစားပြီးဤဘူးပေါ့ပြီးမဲတူပြဟောင်းနေတဲ့ကောင်ပါဗျာ။ဘူးရလေ။အဲ့လိုတော့မပြောပါနဲ့။ငါသိပြီအသားမမဲပါဘူး။ချောပါလေ။ညိုချောလေ။ကြည်ကြသေးလား။ကိုကြီးဟိုအဲ့ဒါဆိုညီမလေးသူတို့လာကိုခေါ်လိုက်တော့မယ်နော်။ဘာလို့ခေါ်မှာလို့။ဒီမှာသူတို့အိမ်ခွင်တဘောတူတွေဖြစ်သွားမှာဘောဟာနဲ့နားမလည်ဘူးလားညီညာတော့ငါသွားလိလာအောင်မယ်ညီသူ့အကျိုးမပြောနဲ့တော့သူ့နမဲပါလင်းအိမ်မှာလက်အိမ်နဲ့အာဘူးလေကိုကြီးလင်းအိမ်ဟုတ်ပြီဟုတ်ပြီလင်းအိမ်လင်းအိမ်ဘောတွေမှာလို့တာလဲဖဲဒက်စ်မှာငါတို့ရွာမှာဆိုရင်လည်းခုလောက်ဆိုရင်လည်းအလုံးနဲ့လက်တက်တယ်မရှိတော့ပြင်းချိန်တော့မရဘူးဟဲ့အမဒီမှာတကယ်ပြင်းနေတာလားဒါဆိုရင်အမအတွက်ကျွန်တော်စဉ်းစားတာတစ်ခုရှိတယ်ဘာစဉ်းစားကျွန်တော်တော့မဟုတ်တော့အမအတွက်အမမပြင်းအောင်ပြောင်းကျွန်တော်စဉ်းစားတာဟုတ်ပါပြီဘာတော့လို့ဟိုအမပြောင်းအောင်ယောက်ျားယူကြည့်လိုက်ပါတုံးစုံလေးကိုအမကိုဒီလိုပြောရတလားဟဲ့ဒီမှာယောက်ျားတွေကိုစိတ်ဝင်စားလို့ခုချိန်ထိပြိုကြီးလုပ်နေတာအားချက်စရာတွေမပြောစမ်းပါနဲ့ဟဲ့အမတကယ်ယောက်ျားမလို့ချင်းဘောလူကြမှာဘူးအဲ့ဒါလေစိတ်ဝင်စားအပူလေးဒါဆိုရင်ယောက်ျားမလို့ချင်းဘူးဆိုတော့ဟိုနောက်နီးလန်းတစ်ခုရှိတယ်နားပြန်ပြီဟိုအမရှောင်းမမလို့ချင်းနိုင်ဟဲ့ချစ်စမ်းလူလယ်လေးနောက်ပြေခန့်ရှာတယ်သူလို့ချင်းနေပြီးတော့များမလေးတော့နို့နဲ့တော့မစင်သေးဘူးမိမလို့ချင်းနေပြီဘေးကနို့နဲ့မစင်ရမလဲအမရေလူမျိုးကြီးစင်းရင်မကောင်ဟိုင်းနဲ့စင်းမှာဝင်နေပြီအမရေအမငါကရန်ကုန်သူနဲ့ကြိုက်နေတာဟုတ်တယ်ဟိုလေဟိုရှေ့ဘွဲနောက်ဘွဲဘေးဘွဲနဲ့လားဆက်စပ်လို့စင်လေးလားဘသူ့မိမာရေဘသူလဲဟိုမာရေမိရမယ်ကျွန်တော်ဘေးအစားပြရမှာတော့မသိတော့ပါဘူးမင်းရတယ်လေငါမှမောင်းပြောက်ပဲရှိတာတော်ကြလေဟိုဗာလေအနာတော့တစိတ်ကပ်ပြီးရောက်နေပန်းတိပုတ်ကြီးဖြစ်နေအောင်မယ်နော်ဘေးပန်းတိပုတ်ရမှာလေဟိုသဘောရုပ်ချော့သဘောကောင်းမနှောကောင်းနော်သူ့မှာအကူတစ်ခုညီမတစ်ခုပဲရှိတာမာရေမလေးအကူတစ်ခုနှမတစ်ခုမရှိလို့ဘယ်နှစ်ခုကအပေါ်ပါနေမှာတော့သူ့အကူမာတော့သူ့အကူမာပေါ်ပါသလားဟုတ်ကဲ့အာသူ့ပေါ်သူ့ရောလေးပုံချစ်တယ်သူတို့မိမမရှိကြတော့ဘာလို့ပြောတာမာရေရန်ကုန်သူတွေဆိုတာနော်ရှစ်ဆက်ကမကောင်းဆယ်ဆက်ကတော့ဂျင်းဂျင်းလဲနေတာမင်းညို့လေးညာသာတော်သာငတုံးအပေါ်တော်တော်ဆိုပြီးတော့လေအလုံးထည့်လောက်လိုက်လိမ့်မယ်အချင်းဖမ်းပြီးတော့သိလားဟမ်ပါလုံးလေပါဟဲ့နင်အဲ့ဒါကြောင့် YouTube ပတ်တော်တော်မလုံးနဲ့လို့ပြောတာဒီမှာဒီလုံးဒီလုံးဒီလုံးကြီးကိုပြောတာနော်မလေးအမလေးမူးမချွတ်ဗျာဘယ်အလုံးထဲရမှာလဲဟွမ်ဖြစ်ဘူးမဖြစ်ဘူးနင်ကမလေးကိုငါကိုယ်တိုင် live တွေ့မယ်ငါသဘောတူမှပေးစားမှာနော်ဒါပဲရှာမင်းတို့ဘယ်ပို့စဝဲဝဲ customer မင်းကိုလာခဲ့ပါဦးမင်းအောင်ရ။ဟာရတော့သွားပါ့။ကိုလူအေးလေးဒီလိုသာပြီးတော့မှာနော်။ဟုတ်ပြီပါဗျာ။အေးဆုံးဖြစ်စီရမယ်။
到位了，啊，一中，一中，没木业的，人家五八片，八片了。哦，这个方面，回家时啊 ，customer 事先打扫比较快 ，customer always right away 扫不出去，再给他吧。走，后边来。干嘛？你这，他们说龙瓜，没那瓜，他那肉点龙瓜，配他配他配他盖那龙，盖那都叫做抖音的新龙了，懂懂懂知道？给，发点嘛没 ？OK， 龙，不是猪脚，这现在他们那边的面龙哪里 ？OK， 哎呀，面面嘛玉面了，用啊标点心。好好好 ，OK。看，这个毛毛病怎么会来在狗窝里？八月底，明天都要吧？搞没？明天嘛，六的，得拉不拉呀？这个 FPC 呢？得拉不 ？FPC 这样的 ，Tips 这样。好吧，明天，好嘛。哎，不，明天第六股，他在六六嘛？他不六吧？下一个怎样？这个话 ，C 八一的贵啊。我电话前面对的 MBA 的，但那现在人公牛股要变味了，或者股份拿出来，就好几年上跌了。你这嘛少点带机吧啊！明标的时候呢，明标在那三个三了，三百了，记住宝贝，毛明给侬利用你标来涨，但标来的不好，做生意做上头，亏一下人家说是下单。你一干不了农场，我们农场。在的，不用在的。哪个人也要在你这里面？你把你照顾的，对对对，不用在的，不用我照顾你了，对吗？没嘛，医院这事都俺们的专业性，俺也都屋里头你嘛了，俺父母都不会看。哎呦，俺你嘛的，哪个大爷大半夜的，俺也需要的，俺也尿了这边。可以你嘛，叫你背上来，可以你嘛就轻轻地装嘛。背上。哎呦，你能说背上，俺俺你嘛，都嘛都不懂。你也熬不了路来，是老久的了，说的没怕你的不啦？你不满十三的嘛瓜，俺就聊聊明天嘛。喏，俺干俺的嘛，白露高明的嘛，太个能看了。嗯，好嘞。姑爷，姑爷，这老以前不对的嘛，以前姑爷嘛那背扎机，吃进去嘞。对呀，你嘛啥子？姑爷掉在别的嘛，姑爷他在就是那个表兄弟跑的。对神，对神，俺就看到你不露。你俺你毛欺负我们周家来了？我叫他我们欺负我，没拿手面欺负吧？叫别人来装。对啊，你俺你毛不懂嘛？咋我们欺负？俺不来了，自家我表姐都看，还装啥？我就骂他一下了呗。你没啥了？都不也都疯疯的干？你没啥了？你把谁说的多啊？别笑了，别。麻烦你别多问，没不溜溜的嘞。可以啊，出皮了。对呀，俺出皮的呀，老哥没呀，俺哪敢多了搞？可以啊，出多了，这种啊，那个来一年的，回来找一年，没多少钱没米了，这没多少啥好米。对呀，你我都在吃苦了嘛，俺比他那边的地不溜溜别的。他是多么的稀罕玩的鬼，八路皮嘛。别过，对吧？你俺们那个偏都不得对，你啥的在俺们身上，挂没？啊，鬼，鬼。哎呀，这都是哪个垃圾的？我问一下，FBC的。FBC的。妈，你妈太漂亮了，妈。家里俺们都能出来呗。叫，你俺屋里我才闲呢。好的。你一个人都住的这几天，妈太累了。妈，你，这妈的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 ，这妈
ကူသားမုန်းလည်းကောက်မဟုတ်ဘူးမဒါဒေါ်လာတွေမှာအမဝယ်ခြင်းရဲ့ရှက်ကောင်းမှာဝယ်လို့ရတယ်ဘယ်လိုဝယ်ရမှာလဲဝယ်ရလို့လိုက်ပြီးဝယ်ပေးလို့ရမလားအားတော့နာပါနဲ့ရရတယ်ရစကြောလိုက်ပို့ပေးလိုက်ဟိုကျောသူစားတော့လေအညာကားနဲ့ဖူးစာပောင်းနေမကောင်းအညာသူမိုင်းနဲ့ပါအကြောင်းပါပါခမကြည့်ဦးဟဲ့အဲ့ရေစက်ဟဲ့ရေစက်ဟဲ့အဲ့မာကြီးကလေတောပုံဆိုမချော့ချော့တာဟာနော်လင်းအိမ်ကိုပဲကြည့်ပါလားအညာကတော့မပောက်ဘူးအားကြောင့်မို့လို့ကျောလင်းအိမ်ကိုခိုက်သွားနေမှာနော်ဒါဆိုဒီလိုလုပ်ကောင်ဟိုငါတို့လည်းအညာသားရှာကြကြမယ်လေဟင်းမဲအမလေးရဲ့ဂျန်လုံးကြီးဖြစ်ပြီးသဘောကောင်းလိုက်တာနော်အမလေးရတာဟုတ်တယ်အညာအမလေးရဲ့ချစ်စရာလေးဒီစားရပါလေရှိနေမှာပေါ့နော်ရှိရမှာအော်သူလည်းအမတို့လိုပဲအညာပဲအော်အော်အခုလည်းရှိရတော့အရှင်မေးမေးအင်းဟုတ်တယ်ဒီမှာဆက်မလို့ရှိတယ်အော်အမလေးမိသားရကဘာများလောက်ကြလဲတော်တော်ချမ်းသာမှာနော်နောက်မှလည်းဒီလိုလှပါတဲ့သမီးလေးမွေးကြတာလေ။ဟုတ်ပါမှာမဟုတ်ဘူးရှိတော်မူမှာရဲ့။ဟုတ်ပြီဆရာလေး။ငယ်ရဲဆုံးသွားတာ။ကိုကြီးနဲ့နေတာ။အော်။နားလေးမ။ဟုတ်ပါဘူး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 ။ဟုတ်ကောင်းတယ်။ကောင်းတယ်။ကောင်းတယ်ဘာကောင်းနေလဲ။ဘယ်လိုလဲ။ဝေး။ဟယ်လိုဘာလို့ခေါ်လာခေါ်နေရလဲ။ဟုတ်တယ်။သူ့ကိုလူကြီးတွေကိုခေါ်လာပြီးတော့ကိုင်းနဲ့တွေ့ဖို့ပြောလိုက်ရမှာ။ဘာလို့ဘို့လဲ။သူလူကြီးချင်းပြောဖို့ဆိုမလို့ဘို့။မလို့ဘူး။ဒီကောင်ကကိုင်းသဘောမကျဘူးညီမလို့ပြောထားတာနော်။ကိုကြီးရလဲဟိုညီမလေးကသူ့ကိုချစ်တယ်အဲ့ဒါဟိုကိုကြီးသူ့ကိုလက်ခံပေးပါနော်သူ့လားကိုကြီးလက်မခံနိုင်ဘူးဗာများရှိလို့လဲကိုကြီးကလည်းခါရှိတာဗောလောကမှာငါ့ကိုဘယ်နှပြအောင်ဖြတ်နေတာဒီဒီကောင်ပဲရှိတယ်ဟိုကအဲ့ဒါမတော်တော့ဖြစ်တော့ဘူးဘာမလို့လို့ဆက်လူပုံစံကတော့နမောမီနမောမဲနဲ့နော်အဲ့ဒီညဘယ်တော့မှတက်မှာမဟုတ်ဘူးညီမညီနဲ့ပေးစမ်းရလေငါ့ကိုဒီထဲထားမှာမဟုတ်ဘူးသို့ကချုံးမဲ့ကောင်အဲ့ဒါကိုကြီးညီမလေးကိုယောက်ျားမပေးစားချင်တာနဲ့အပြစ်မရှိအပြစ်ရှာလို့ပြောနေတာ။ကောင်းပြီလေ။ညီမလေးကကိုကြီးတလေးတစားနဲ့ခွင့်တောင်းနေတာကိုကိုကြီးအဲ့လိုညင်းနေဆိုရင်ပြီးလို့။ဟဲ့ဟဲ့ဟဲ့ညီမ။ဘယ်တော့မလဲ။ဟာစမေသား။ဟာအသက်ကောက်တယ်လို့ပြော။ငါခံလို့တေကြ။ဟဲ့ဟဲ့ပြီးတော့ညီမလေး။အာဒီကောင်းနေတော့သက်သက်နိုင်တယ်နော်။ထက်တာပဲဟာဒီညာတော့ဘာကြီးတိုက်နေတယ်မသိဘူးမဲ့လောက်ပြမရှိဘဲနဲ့အဲ့ဒါအကိုကြီးကအကိုကြီးညီမတို့ညနာအညိုမခံမဲ့အလိုလိုက်ထားတယ်အခုလည်းအလိုလိုက်မှရမှာမလဲနေပါဘူးငါမတို့ရောက်တာမပြေးစားတင်တာဘာလို့ပြောနေလဲဟာအကိုကြီးအဲ့လိုတော့မရမှာမဟုတ်ဘူးနော်ကြောက်ပြောစမလို့လူကြီးနဲ့တွေ့ပြီးကြည့်ပြီးတော့ဆုံးဖြတ်လိုက်ပါလားဟင်းလူကြီးနဲ့တွေ့ပြီးတော့အပြစ်နဲ့တော့တောင်းဆိုလိုက်တယ်ဘယ်ရပြတ်လာလာတို့ကြောက်စားလာစားပါဦးဟ
ก็ดูไม่รู้ว่าในนี้มาเลยอ่ะกูยืนอยู่มาเลยอยู่ชิลอยู่มาเลยชิลอยู่ชิบิบอกเราว่ากูยืนมาบุญโดนอยู่มาเลยด้วยป่ะเฮ้ยเราว่าทำไมเราจะลานอยู่มาเลยล่ะเช่นรู้แล้วอะมาบุญโดนบอกกูยืนอยู่ในปงเนี่ยมาเลยตั้งเช่นแล้วพามาทุนมาลุ้นเต้นเต้นเต้นข้างหน้าสาวแกอะไรสุดเลยกูยืนไปชอบบีบอกเราในนี้มาเลยเลยเขาบีละอ้าวตัวเราเอ๊ะเราก็ไม่รู้เว้ยนิ่มๆดีนู่นไม่คนเลยพี่โอ้โหเต็มอ่ะดูดีจริงๆเป็นอุซิเซนเลยไอ้มาวันนี้วันนี้ซีซั่นใครได้เนาะพี่เราอะไรวันนี้กงจ้าสิกูเลยอะไรกองเลยขังใครโอ้ยอะไรมาเลยเฮ้ยก็ดีเนาะอีบ้าก็ดีบีบอะไรไม่รู้ว่าพี่ยามเลยไม่จับพี่ก็ตัวละมาตุ๊กสาย เมาเนี่ยสุดแล้วเนี่ยเป็นน้ำมาใช่ไหมเออเราจะทำอะไรดีเนี่ยเที่ยวตัวไม่พอต้องเชื่อดีพอได้สามีหมดละอะไรอ่ะเฮ้ยจู่ๆเลยติดใจจิ๋วจะปุ่งแต่สาวปุ่งเป้าหนึ่งตัวละเฮ้ยที่ไหนของเลยมาเป้าว่าอีหลายอย่างเนี่ยสามีเทน่าบอกมาเลยมาเข้าผู้ส่วนเลยมาเข้าผู้เลยยินจะจิ๋วจิ๋วจะย้อนมาเราละกูเราดูเรื่องเผาเนี่ยแบบเป็นน้ำมันกูมาตีเปล่าเอามาขมย่าเนี่ยย้อนเลยสิดี เจ้าหลุดดูจีหลุดกองบงเดียวฮอเดอร์เศร้าเนี่ยมาเบียวมีดูเต้ามาไม่บ้ามาใส่กุ้งชิวขมย่าเราจะกูเบียดอะไรเดี๋ยวฮะล่ะฮึปงจังก็ปะกวนเนี่ยพิสบันเนี่ยฮอเดอร์เนี่ยปนามยัยป้าปนามยัยอะไรดอกฮะที่ปะกวนเนี่ยพิสบันจีเนี่ยจ้าเราที่ฮอเดอร์มาลาวหรือล่ะฮะที่ฮอเดอร์ตอนนี้มาซ่าเราหรือล่ะทำยังสีแกงชิลหรือล่ะฮึสีแกงเราทุ่มทาวบัวเบียทำยังไม่แต่งยังแต่งยังสุดละสีเดียบเขมย่าซ่าจีที่อยู่ลามาซ่าเนี่
လေကျုံမောင်အလုံးလုံးတဲ့ဟိုတယ်ရှင်ခမားမောင်ကဒီပေါ်ထဲမှာလို့လို့တာခမားမောင်ပိုင်တာမဟုတ်ဘူးအော်မလီပိုင်များပိုင်ဘယ်လိုများနေမယ်မသိဘူးเอ๊ะหนิมาเลยนี่มาเลยดีลุยๆหลูจีหลูกาวซอบลุโกแกแกละยันด้วยนี่ล่ะจิบ่าวจิบ่าวจิบ่าวแกแกละยันด้วยอ่ะหมูขะเหมียนเนี่ยไม่ตันลงไม่ตันอูเปียวด่าเนาะขะเหมียนไม่คันแล้วเล้ดิฮ่าจิซาจ้อเปียนมีซอมาล่ะอ๋อหุบป่ะเลยก๋วยเท่ไปจ้อป่ะเนี่ยอ๋อโอเคนี่มาเลยมาซ้อมนี่มั้ยเนาะโอ๊ยมาโหมาป่าวอ่ะมาอ้าวขะเหมียนเนี่ยโอ๊ยตัวมันโหลาบี้เลยอ่ะดิတော့တော့ကျွန်တော်မှာတော့မပြောဘူး။တော့။ဒါကျွန်တော်ရဲ့မှာတော့မပြောဘူး။ဟင်?တော့တော့မှာတော့ဆိုချင်။ဒါမေးမှာဟုတ်ပါလေ။ဟမ်။အမဒါအမလေးသိပါတော့သိပါလူကြီးလူကောင်းလူ့ကွာစားကြီး။ဟုတ်ပြီပါဟုတ်လေဒါသူတော့ရဲ့ကိုကြီးဥပ္ပေကုန်းနဲ့တကယ်။အမေးညိုတဲ့ကိုယ်ကဘာပြောလို့ဘောကေဘောကေကျွန်တော်ကိုရဲ့ကျွန်တော်တော့တော့ဘာမှမလုပ်ဘူးဥပ္ပေကမှာတော့မှာတော့啊,坐開啦。媽,你也沒有。好的,你媽耶,我今天也有coffee time嘛對了呀。哦,根本沒有交來啊。啊,我叫我哎，就明目对不清楚的，过去啊，大风大雨，这股子也多急啊。好的，我叫你有礼貌的，你明年去多啦。哈哈。哎，我明明年去呢，要不就回家。好的。哇，喂，哎，杨姨，现在啥人要熬是不是？就马上了，多少吧，多少吧。妈，啥了？哎，都你，刚买包里呢。哎，对对。哈哈。你让我看，哪里看见？毛秃的多，毛秃的乌鸦多一点。送了的文内嘛，啥物事都往你摊上了呀？谁别不讲呢？阿妈来着，送了的文内嘛，啥啥都没有往外摊上了。你看白天也不关门啦，不卡在那里嘛，路还不少。不卡在那不路嘛，心情我都有点呀。过来你妈的，好歹你都俺们也摊上了，俺不是摊上。没没。
ไปไหนพาเส้นให้ดองท่านยาลิจุ๊บมองตาลาสาจุ๊บทำให้ช่วยท่าละเนาะมาเลยกูไปเจอในกูจะได้มาที่ตรงโต๊ะบูมลาทำไมโต๊ะละโต๊ะละตู้มันโต๊ะหนึ่งอ่ะโต๊ะมาดิยี่เนี่ยตัวเด็กบอกมึงดูกูยี่เนี่ยตัวเด็กแต่งหน้าแม่แม่ใส่ยังไม่เสียเลยชีเด้อเมื่อไหร่เนาะมาเจ้ามาเลยเจ้าหน้ามาแล้วไปใจนี้ใจนี้ชินเลยรู้ว่าใครเนี่ยหน้ามามันจะมาเป็นท่าจุ๊บจ้าในขั้นนี้เราโดนสอดเจ้ามามีอยู่มาเป็นท่าบุ๊คที่มาจุ๊บเยอะแล้วไหมจุ๊บนี่มาเลยสิ่งนี้ช่วยในแต่ที่การเนี่ยเสียดาวมันจะบอกวิจิตรน่าเลยล่ะนี่เนี่ยเนี่ยมันเนี่ยพี่เอาไหมช่วยกันเลยพี่เอาไหมเนาะมาเลยน้องเซก้าเลยเรนนี่เนี่ยพี่น้องเลยไม่มาเลยคือกองเข้าไปช่วยอะไรอยู่ใหญ่เนาะมาเลยจะเป็นอะไรมาพัดอะไรไปพี่ตาบ้าไปเออพี่จะเป็นอะไรมาพัดอะไรจ้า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 แค่ไอ้ทำไรคอมเลยเนี่ยแล้วท้ากันเด็ดไทยไทยไทยไอ้ตัวมันใช่เหรอลูกปูซ่าล่ะโอ้เฮ้ทำกองทำดิมากองเงี้ยทุกวันไหมยังไม่โดนโชว์มาเนาะโอ้ยยะแต่นั่นโชว์เนี่ยโชว์มาโชว์ตัวพี่ไม่โชว์มาโชว์ตัวพี่古玉是输你啦，输嘞输嘞，古玉里面一样乱的滴啦，你妈来我单单买下亏啦，大妹你妈来了来耍蛮好是吧？古玉滴他吧，哎，别叫，那来耍鬼蛮好是吧？你滴他，哼，那刚烧汤啊都，白嘛都烧都没有，猪嘛嘛烧的不老熟的，那你好的烧没吧？黑娃现在来不及，龙娃记录不一样。看啥了，宝妈耶？那我嘛，昨天晚上没背啥，就瞄准别的那家。姑妈，实在就不会到家了，不会收到我，不然别不让我丢妈耶。叫刘老妈去办了嘛。都告诉了你，如果啥记录不明，记录也好，马路旁边马路嘞，宝马叫你要回，马路马路啊。为啥嘛？刚送妈妈来嘛嘞，马路边你做啥子啊？我妈在家里嘞，她奶奶老少啊。妈你做了？你不好。你做了？哈，咱们不上路了。我屋里有人，他被你弄坏。你做了？哎。妈嘞，妈嘞，过一日就哭了。哦，走，这就来了。没那种话嘞，妈嘞，谁主动来把表露表面嘛？没地方，我偏对面嘛，谁没讲屁啊嘞？妈嘞，没看见人家丢来啥子了？妈多嘞。阿妈咋阿龙没对呀？过一日阿龙没对，都蛮难为天的。阿妈来叫俺嘞，叫嘞，阿妈进来，阿妈来进来。阿妹你，阿妈妈呢？叫不得，这个阿妈妈。阿妈嘞，叫那声，怎么都不咋地啦？对呀，叫，姑妈，姑姑妈是不的，阿妈是不咋样子，叫姑爷来看了，把你救到家。我们家中央派的，他们那三姨妈的，我那种啊，昨天嘛，他们三多啊，那里，今天嘛，人家家里的车追没，我真的想坐起来不呢？别叫，你来的时候，我一直都是吧。爸爸就来往家里弄啥方面？我们来看的，我们爷爷就叫侬表表的。我别在那都给批出来，高一他比孙女来批包办的，估计。对嘛？明天俺爸妈孙女在家务西部，俺他妈俺拉活了。哦，没关系，没关系。我可能意思是表露一下吧嘞。我明天要给啥？对嘛？明天要给啥？高那嘛没西部，我怎么来着？喏，看明儿的路边呢，就自家表的，爸爸我们西部。我看了看的，我爷爷，我叫侬都拿来的了。嗯，俺那拿来的，拿不来了，没。那你妈呢？没呢，这我们都忘了。我爸妈都叫他了，没啊，爸妈都拿不来了。喏，没有路，人家他才来陪你。那你妈我们注意点，咋的？现在也老了，喏。
သူများအိမ်မော်လည်းတက်လာသေးတယ်။တော်ကားမော်ကားလည်းပြောနေသေးတယ်။ကြောက်မောင်လည်းသဘောမတူပါဘူး။ဒီတော့အောင်တော့ငါဆက်တန်းကြနေလို့ဆုံး။အေးကိုကျွန်တော်ပြောပါဦးမင်း။ကြားရတော့။ဒီမှာဒီမှာတော့ဆက်တယ်။တုံးဒီမှာလေရွှေလင်းပန်းနဲ့အချင်းစီးပြီးတော့ငွေစုံးကြိုက်ပြီးမွေးလာ။ခင်ဗျားမတို့ကံရင်တော့မျက်စောက်စားပြီးမွေးလာတာမဟုတ်ဘူးအဓိကသဘောမတူတဲ့အကြောင်းအရာအဲ့ဒါပဲမှတ်ထားဒီလိုလားကိုဘွားသားဟုတ်တယ်ဟောအေးရှင်းနေမှလဲလူတောက်ောင်လဲလူလူချင်းအတူတူပဲနော်ဘသူမှအင်္ဂါတူပုံမပါဘူးအဲ့ဒါမှမှတ်တယ်မှတ်တယ်မှတ်တယ်ပြောတာလေဒီမှာအဓိကအရင်ချင်းပဲစိတ်နှလုံးလာဖို့အရင်ကြည့်တယ်နော်ငွေတွေပုံမြင်စင်တန်းနေတာဒီခေတ်မှာမရှိတော့ဘူး right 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 မင်းကမင်းကပါ right မင်းကပါလေကောင်းနေတာဒီမှာမင်းတို့တွင်းနေရဲ့လူကတောင်မောလူအရေးရှင်းကြီးလို့ရမလားကွာသူလူသားကောင်ရှောက်ပြောနေတယ်မတူတာဟာမတန်တာပဲရှင်တော်အတားကြီးပါလားရှင်ပြောတယ်မတူတာမတန်တာတွေကရှင်သိရင်ရှင်နောက်ပါမှာမဟုတ်လို့လားအော်မဟုတ်ပါဘူးကိုကြီးရဲ့ဘာဟုတ်တာပဲလဲဒီမှာတော့ဟုတ်တယ်ခင်ဗျားအဲ့လောက်တော့တရားသိလို့ရှိရင်တိလရှင်ဝင်လိုက်ပါကျုပ်တကာခံမယ်နော်ဒီမှာခင်ဗျားအပြတ်ပြောလိုက်ခင်ဗျားမောင်အဲ့လောက်မိမလို့ရှင်နေတယ်ကျုံညမလည်းတော့မပေးစားဘူးခင်ဗျားရွာပြန်ခေါ်ပြီးတော့နမနဲ့ပေးစားလိုက်ဒါပဲကျက်ကလည်းအပြတ်ပြောရအောင်မေရှင်လုံးအတားကြီးတဲ့နှုတ်ပြီးကောင်းချပါရန်တွေ့တဲ့မျိုးလေအမျိုးတော်ကမပြောနဲ့မျက်နာတော့မကြည့်ဘူးဂျွာတယ်မင်းနောက်ချင်းကစနိုက်နေတော့တာအေးကြည့်ကြည့်ကြည့်လို့အာမရန်စားလိုက်လို့ရသေးတယ်နော်ဒီမှာနော်ကျုံညမောင်လေခမားမောင်နဲ့ပေးတာမှသာမျက်ကိုအမိဖြတ်ပေးတာကိုဟုတ်တာပေါ့ရှင်ရောင်ရောင်ထဖြစ်တာပေါ့ဟုတ်တယ်ဟမ်ဘာပြောလဲရောင်ရောင်ထနီးမိကျော်တွေ့လားနင်းညောင်ကမျက်ရောက်ဖို့ပြောခံပြီนี่ดิโคไอ้มันกูเนี่ยชูๆแล้วมันน่ะแล้วมันเนี่ยพ่อรามาปั้นเลยอ่ะเอามาตบๆๆๆมันน่ะมาตบขันเลยอ่ะครับพ่อๆๆๆกูเนี่ยกูอยากจะกูชิดทําไม่ชิดกูไม่ชิดตัดตาแน่เว้ยฮะงาบาโลชิดตามาเลยงาไม่ชิดแล้วดีแต่ดีๆโดนเนี่ยนี่แหละไม่ชิดหรอกนี่แล้วก็อีจังมาที่มันแล้วก็จ๊อกๆๆตีจริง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 ๆမင်းကဒီလိုနဲ့ပြီးတော့စိတ်သာဘာလို့ကြောက်ခုလိုလုတ်သွားအေးကွာအခုတော့လုတ်ကိုလုံးဝမလို့လုံးဝဖြစ်တော့မှာမဟုတ်ဘူးအေပြောတာလို့မနေ့ကလည်းတရားတော်ကိုကြီးอ่ะကြော့ကြော့လည်းမတွေ့ပါလားကိုကြီးရှိပါကွာအေးသုံးဝင်ဦးလေဝင်တော့ပါကိုကြီးညီလေးဒီနောက်မှာသွားကြရကိစ္စလေးရှိသေးတယ်မင်းငယ်ချင်းရလေမင်းရောက်မှန်းသိရင်ဝမ်းတာမှာဟုတ်ကဲ့ကျွန်တော်နောက်မှာပဲအကိုကြီးကိုရောကြော့ကိုရောလက်ဆောင်လေးယူပြီးတော့လာခဲ့ပါမယ်ရပါပဲကွာလာခဲ့လာခဲ့နော်ကျွန်တော်ဖိတ်ပါခင်ဗျာအဲ့တော့ဆောင်ပါ။ဒီစားတော့ပေါ့ကွာ။အော်မင်းတို့ကမိတ်ဆက်ပေးရအောင်မယ်။ဟုတ်ကဲ့။ဟိုတော့ကမောင်မင်းဆိုတဲ့စင်ကူမာလုံးလုံးနေတာ။မနေ့တနေ့မှပြန်လာ။ဟုတ်ကဲ့တွေ့တယ်ဝမ်းသာပါ။ဝမ်းမသာနဲ့။မောင်မင်းဆိုကတခြားလူပေါ့။ငါရောက်ပါ။ကျွန်တော်နဲ့ကြော်လင်ရအောင်။မင်းကောဘာမှမင်းနဲ့ဘူးလေ။ငါပြောတော့ဆုံးအောင်နားထား။ဟုတ်ကဲ့ဟုတ်ကဲ့။မောင်မင်းဆိုနဲ့ငါ့ကျမလေးနေရ။တရားမှလက်မှတ်ထိုးထားပြီလား။မောင်မင်းဆိုစင်ကူမသွားခဲ့ရတယ်ပြောရပြီမကြခင်မှာလက်ထပ်ဖို့အကြီးကျယ်ခြင်းပါမဖြစ်နိုင်လေတော့ဗျာကြော့ကကျွန်တော်တခါမှပြောဘူးဗျာအကြီးစားမင်းငန်းချမလေးပြောမလားကွာဒါလူသိရှင်ကဖွင့်ပြလို့ရတဲ့ကိစ္စမဟုတ်တာအဲ့တော့မင်းကတခါသတိပေးထားမယ်နော်မင်းငန်းချမလေးကိုပြေးတာတော့လက်မှတ်ထိုးတာတော့မလုပ်ဘူးဒီတခါတော့ကိုလူချင်းတော့မနာဘူးကျွန်တော်မယုံဘူးဗျာယုံနဲ့မယုံနဲ့မင်းပဲပဲငါလူကြီးပါငါကငန်းချမနုနုထွတ်ထွတ်လေးကြောက်တော့နဲ့လက်ထပ်တာမဟုတ်ဘဲနဲ့ပြောမလားဟင်ကျိပေမင်းကပြောနေမလားကောင်းဆုံးတော့မင်းနောက်ဆုံးမင်းစိတ်ကူးရှင်မလဲအခုကျွန်တော်တခုတော့ပြောလို့ဘာမှမလုပ်ဘူးဦးငါ့ကိုထမင်းစားမယ်မင်းဆက်လုပ်ပြီးညုံ့ပေါ့ဆူပေါ့ငါ့ပြီးရောဘာမှမမာသေးဘူးမှတ်သွားအောင်
ငါတို့ဘာတွေပြောနေလဲ။အခုဘာလုပ်နေလဲ။မင်းဆိုညီမလေးနဲ့လက်ထပ်မဲ့ယောက်ျားပါဆိုပြီးကိုလေးကိုသွားပြီးမိတ်ဆက်ပေးတယ်ဆို။ညီမလေးကိုတော်တော်ငါဥတော်ပြောလိုက်တာ။ဘာသူပြောတာအရင်မကြည့်ပါဘူး။မှန်မှန်မှန်ဆိုတာပဲအရေးကြီးတာပါ။ကိုရဲကိုသွားပြောလိုက်တာလားဟုတ်လား။ဒီမလေးလေးတဲ့နေရာမာလိုက်လားဟင်ဟုတ်တယ်အကိုကြီးအဲ့ဒီဒေါသနဲ့ငါ့မြမသဘောမတူလို့မတူဘူးဆိုတဲ့အကြောင်းသွားပြောတယ်အဲ့ဒါဘာဖြစ်လဲပြောတယ်ကိုကြီးကဘာလို့သဘောမတူရတာလဲကိုလေးမှဘာအပြစ်ရှိလို့လဲဒီကတတိတိတည်းရှိနေပါလားအဲ့ဒီတတိတည်းအချစ်ကပြီးတတိတည်းဟာလားဟင်ကောင်းပြီညီမတော်တတိအဲ့လောက်ရှိနေမာလေးတတိရှိရှိနေပြန်ပြောငါလည်းငါညမောင်ချစ်တဲ့အချစ်တွေကြောင့်တတိရှိပြီးတော့အဲ့ဒီကောင်နဲ့ငါညမောင်လုံးဝမပေးစားနိုင်ဘူးဒါပဲလုံးဝမပေးစားဘူးသူကအဲ့လိုပြက်ပြက်သားသားပဲပြောတယ်ဗျဟုတ်လားပြက်တယ်သူကညီမလေးလည်းအပြက်ပဲပြောတယ်ကိုကြီးဘလောက်ပဲခွဲခွဲညီမလေးကိုလေးနဲ့ပဲရှောင်ရှူမယ်ဘာပြောနေနေဟုတ်တယ်ညီမလေးကိုလေးကိုပဲချစ်တယ်ကိုလေးနဲ့ပဲလက်ထပ်နိုင်တယ်ဘာဟုတ်လားငါလုံးနေရိုက်လေကိုကြီးကိုရချင်းရကြလိုက်လို့ရတယ်ရိုက်ပါဒါပေမဲ့ကိုကြီးအဲ့လိုရိုက်ရုံနဲ့ညီမလေးရှင်တဲ့အချက်တွေကိုကြီးချောပြတ်လို့မရဘူးအဲ့ဒါကိုကြီးမှတ်ထားပါမိတော့မိတော့အဆောအခုတော့ညီရဒီတော့ကျွန်တော်ကိုတော်လန်ခြင်းနဲ့ငါ့ကြီးကိုဆုံးကန်ခြင်းနဲ့ငါအသေးနာညီမလေးကဒီရဘယ်တော့မှရဲဘူးမကြံရခဲ့ဘူးလက်ပွားနဲ့တော့ရဲဘူးမရွေးဘူးအခုတော့ကြောင်းကြောင်းဒီလေကြီးနဲ့是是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 是အဲ့ကောင်လားကောင်ပါလေဘာမှမဟုတ်ဘူးကျွန်တော်စိတ်မကောင်းပါဘူးဒီမှာမင်းစိတ်မကောင်းရင်ငါတို့လည်းစိတ်မကောင်းပြန်ဘာလို့လို့ရလဲကွာဒီမှာလုံးဝမတင်တော့ဘူးနော်လုံးဝမတင်တော့ဘူးပြောပြသေးဘူးမပြောနဲ့မိမားလို့ငါပြောတာကိုနားမင်းပါပြီလို့ငါတို့မောင်တော်မနဲ့ဘာလို့ဝေးငါတို့မောင်တော်မနဲ့ချစ်ချင်းကိုဘာပြီလို့ခွဲရတာလဲမင်းပါပြီဘာပြီလို့ခွဲရတယ်ဟဲ့ပြောလေแกเงินเดี๋ยวได้พี่น้องงาอยู่เลยอ่ะงาอยู่บ่งาเมียดาบ่พี่บ่เปียวบ่มาบ่เปียวเลยสรุปอ่ะฮะเมียบ่มางาตะกอกตื่นน่ะแล้วงาตะบันไปกินแล้วดูสิมาตัวมีรู้งาเนี่ยมาเนี่ยลงว่าบ่รู้อ่ะกูอีกุยเดี๋ยวๆลงว่าตะบ่ไม่รู้เนาะครับเนี่ยThank you.
ไม่เอาล่ะมาพี่เนี่ยงาน่ะอย่าตอดๆงาติเนาะนี่แหละมาดีงาตัวงาเอาจ้อไปเอวโป้เด้สัวอ๋อดีกองชี้ซะด้วยเราเน่แม้อย่างงาไม่อยู่หูหูเลยกูอย่าเลยกูขอเตียนอันนี้ไอ้นี่เราบ่รู้จ้อโป้มาเลยกูตึกสิเนี่ยงาน่ะอ่าตึกเสร็จแล้วเนี่ยงามาเป็ดนี่กูไอ้หนูจ้อโป้ไม่รู้หน้าโป้ล่ะเออเออไอ้เนี่ยจิตุติมาเลยสิเจ้าน่ะไอ้ตัวบ่รู้เปล่าเลยบ่ฮล่ะหุบเด้อบ้าบ้าเลยกูอย่าเอาบ่เอาอยู่ๆบ่
အဲ့ရနေသူ့အိမ်ထဲမှာအချိန်မရှိတော့လေကိုကြီးရဲ့အဲ့နဲ့ဟိုညာအိမ်ပြောမနဲ့စောစောထပြန်လို့ပြောလိုက်တာဒီဒီအဲ့တယ်လေထားရအခန်းထဲမှာပဲတိုက်တာပါကိုကြီးရနေအမညိုမမမကြီးမေကြီးမကြီးအမေကြီးသူပြောရဟုတ်လားဟုတ်ပါတယ်ကိုကြီးရဲ့ဟိုကျမကိုယ်တိုင်အခန်းထဲမှာလေတေချာတိုက်ပြီးသူအိမ်ပြောတာတေချာမှာဖတ်တာပေါ့တကယ်ကသူတို့ညဘာမှမဖြစ်ကြတော့ဘူးရသဝင်ကြိုက်လိုက်တာကွာငါအိမ်မှာငါပြီးမြန်ပြီဒီကောင်းကိုတိုက်ရတယ်လို့ဟွန်းဒီကောင်းကညာကျွန်တော်မိကျောင်းနဲ့အိတ်ခဲ့တာဘလို့ရှောက်ပြဘာနဲ့လုပ်မလဲဒီမှာငါဒီကောင်ညာအတက်ပြောခဲ့ပြီသားနော်နင်းနဲ့လုံးဝသဘောမတူဒီကောင်အတက်ကိုပြောထားပြီသားလုံးဝသဘောမတူဘူးကိုကြီးကိုကြီးတကယ်ပြောရလားညီမလေးကအဲ့ကိုလည်းနဲ့တကယ်သဘောမတူဘူးလားတကယ်ပြောနေတာလုံးဝသဘောမတူဘူးတကယ်ပြောတာဟမ်အဲ့ဆိုရရလေညီမလေးတေးရအကိုကြီးမြင်ရမှာပေါ့ဟုတ်မှာဟုတ်မှာအောင်မှာတေးတေးအားရအောင်တေးเดี๋ยวแล้วมันจะไปไหนอ่ะไม่ยอมวางแล้วมันจะมาแล้วเสร็จแล้วชิ้นนี้ชิ้นนี้ดิต้องตะไปได้นะงาไม่ตะหมดก็ใจจะจับงาบ่ได้ก็ตะเออเนี่ยญาติเราไอ้เนี่ยเปลี่ยนมาไปชอบกว่านี่น่ะโหงามาเปลี่ยนเสร็จแล้วอ่ะตะเงินจะได้ไล่ตัวอยู่ในไอ้นี่มามาไม่ใช่หรอกทําไมไอ้นี่โหโอ้โหจนไอ้นี่เนี่ยญิบัดเลยตะเงินเนี่ยไอ้นี่ก็ซ่าหน้าพี่ป่ะแม่เลยบลาดาตอกซ่านี่แม่มาไม่ตีด่าอินเจมนาแล้วฟ้องได้ป่ะเลยเสร็จเลยป่ะเนี่ยแหละอ๋ออย่างเงี้ยเนี่ยเดี๋ยวฟ้องคงไม่ไหวอ่ะสุดว่าไปโหมาโหจนขนาดได้เลยเว้ยญาติอ่ะเปียงเล่นเนี่ยไอ้เปียงเลยอ๋อไอ้น่ะสุดแล้วไอ้ว่าอ๋อไอ้พี่ยินยินมูชูคุณแม่ซ่าก็อเซนเนี่ยเห็นตามั้ยโอเคမင်းကြီးမင်းကြီးချက်ညီမလေးရောတောင်းခေါ်ရကိုမလာဘူးမို့နေว้าเนี่ยมานี่กูอยู่มาตะนาแล้วดุไถโหลญาติกูโดนมาไม่ไม่แทงก็ไม่สีอ่ะจิ๋วกูกว่าดูอะไรกูอยากว่ากูเล่นเนี่ยญาติมาแล้วตะบ้าว่าดูราก็มาป้ายอ่ะญาติมาแล้วเสร็จแล้วมาดูมาแล้วมานี่มาดูตัวโหล่อ่ะเลยกูอยากญาติมาแล้วย้ายชิดเนี่ยตัวญาติมาแล้วไม่ตีอยู่ล่ะดูอ่ะเนี่ยညီမလေးอ่ะညီမလေးနေပါအောင်အဲ့ဒီအယူကအဲ့ဒီတောသားဥဒိဥတောင်ကောင်ချစ်ရဲချစ်တာဆိုင်တော့ညီမပြတ်နိုင်ဘူးလားဟင်ဘောရလေညီမလေးဘောရတဲ့တွဲပေါ်ဒီဆုံးဖြတ်ထားတဲ့ဟောချစ်တာပေါ့ဘောရလေညီမလေးချစ်တာပေါ့ညီမလေးကဘူးယူမချစ်ဘူးလားပြောဘူးမချစ်ဘူးလားညီမလေးဘောရချစ်ပါလေတန်းမညီမလေးနားတယ်ပေးပါကိုရနော်ညီမလေးအကူကြီးမြင့်ဆုံးနေမှာလေညီမလေးကလူလားမမြောက်သေးတဲ့လူလို့အကူကြီးမြင့်လုံးထဲမှာထင်းနေလို့ရှိသေးတာအဲ့ဒါကြောင့်သူများရင်ဝင်လို့ညီမလို့မထဲရဲ့ဘူးညီမလေးရဲ့ညီမလေးကလည်းတော့ဖြစ်နေလို့ရှိတယ်ကိုကြီးကလည်းရှော့ပြီးရတော့မှာပေါ့ကွာရှော့ပြီးပါကိုကြီးဟိုတကယ်ပြောရလားဟိုအဲ့ဒါဆိုကိုကြီးနဲ့ညီမလေးကိုကြီးသဘောတူပြီးဟုတ်လားသူ့မကြည့်ဘူးဝင်မဲ့ညီမလေးကသူ့ကိုအလောက်ချစ်နေမှာတော့အကူကြီးလျှော့ပြီးမယ်ဒါပေမဲ့ညီမလေးကိုညီမလေးဘက်ကတန်ဖိုးတက်အောင်အကူကြီးတောင်းတဲ့တော့တောင်းပါတော့ရတယ်ဟိုအကူကြီးစိတ်တိုင်းကြဖြစ်အောင်တောင်းလိုက်ဟိုအဲ့ဒါဆိုရင်လူကြီးချင်းစကားပြောရအောင်ညီမလေးပြောလိုက်တော့မယ်နော်ဒီလူကြီးကဘာစီနေတောင်းနေတော့ကဟင်ဟင်เอ๊ะไม่กูก็เนี่ยเพลลงอย่างเนาะสภาพเพลลงอย่างโอ้โหเนี่ยดีดูล่ะแกจนเอาไปสภาพซาขึ้นมามั้ยอะกูโล้ส่งโบด้วยตะบอดูไล่ตาฮะออดิอ่ะจนเอาเยดูซิโดญมาเลโฉิดโลเปาะซีจินโลสิทธิ์จ้างตาซีจินโลสุดะอาจารย์เฉ็ดตะเฉ็ดจ้ะมั้ยโอเคป่ะจม่าก็แลจม่าเยตะอุเรต้องหมองเลยอ่ะเล
ဟိုသူ့ချစ်သူနဲ့မပေါင်းရင်သေတော့မယ့်အတိုင်းဖြစ်နေလို့နောက်မျက်နှာကိုရှေ့ထားပြီးတော့ရှေ့မျက်နှာနောက်ထားလေးပါအေးအဲ့ဒီအတိုင်းမျက်နှာကိုထားပြီးတော့ဟောဒီကဥကွာစာရဲ့ဥဖုံးကင်ရဲ့ဒီမှာကျုံနဲ့မဖုံးကင်မဟုတ်ဘူးဖုံးကင်ဖုံးကင်ဆိုတာခင်များလိုမျိုးအော်ကျွန်တော်တို့ကလည်းပုံကင်မရှိပါဘူးခင်ဗျာ။ရှားပြီးတော့မရှိဘူးခင်ဗျာ။ကြထားပါတော့။ဒီကဥဖုံးခင်ရဲ့မြမလေးနဲ့ကျမမောင်မင်္ဂလာဆောင်ဖို့ကိစ္စအတွက်လာတွေ့ရတာပါ။ဟုတ်ပါပြီ။ဒီကဒေါ်အားတည်းပြောသလိုပဲ။ဟော။ဒီကဒေါ်မေဦးပြောသလိုပါပဲ။ကိစ္စကိစ္စကိုကျွန်တော်အကြမ်းအဖြစ်သဘောတူလိုက်။ဟုတ်ကဲ့ပါ။ကျမမာလည်းလေဒီမောင်လေးတယောက်တည်းရှိတာမလို့တတ်နိုင်သမျှလုတ်ပေးဖို့အတွက်ရည်ရွယ်ထားပါလေရှင့်အခုလို့ကြားရတာကျေးဇူးတင်ပါတယ်ကျွန်တော်ညီမလေးကိုလည်းကျွန်တော်ချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ contract နဲ့ကြီးကြီးကျယ်ကျယ်ခန်းခန်းနာနာမင်္ဂလာဖို့ကျင်းပါမှာဟုတ်ပါလေရှင်ကျမတို့ရွာမလေးမန္တကိုကြီးကြီးစဝတ်သားတော်ကြီးကိုဘီးစပါတုံးကြီးလောက်ကျွေးပြီးတော့ခန်းခန်းနာနာကိုမင်္ဂလာဆောင်ပေးမှာပါရှင်ဟုတ်ပါဒီဒီပိုးဒီတို့ဒီတော့ပါပြီဟုတ်ပါဒီပေါ့ဒီပေါ့ခင်ဗျားတို့ရွာမှာလုတ်တာလေလုတ်ပေါ့ဗျာဒါပေမဲ့ကျွန်တော်ညီမလေးကမြို့သူဆိုတော့ဒီရန်ကုန်မြို့ကြီးမှာလည်းမင်္ဂလာဘွဲကိုအ ਨੇ ဆုံး၅ဘွဲတော့ကျင်းပမှာတော့ဟုတ်ကဲ့ဟာဘွဲဒီစမှာတော့တော့ဘွဲချော့ထားတာညီမစစ်သက်ဘွဲကိုတော့မောင်လေးရင်လွတ်လွတ်တဲ့ဟိုတယ်မှာပဲကျင်းပနော်ပြီးတော့လက်မှတ်ဒူဘွဲကိုတော့စီဒူနာမြေလုံးသားမှာမှာလုပ်မယ်စူလျားရစ်ပတ်လက်ထက်တဲ့ဘွဲကိုတော့စီဒူနာကဘောလုံးမှာခန်းခန်းနာနာတက်နော်မင်္ဂလာဆိုကြည့်တော့မဟာစီသာမဏေတာမှာလုပ်မယ်။နောက်ဆုံးမင်္ဂလာဒင်းနာဟူတော့အင်းရလိုက်ပေါ့ဗျာ။မလေးမလေးချက်ကားချက်ကတော့အကျယ်တဝင့်မှာပဲလား။မိန်းမတယောက်ရောက်ဖို့ပွဲငါးပွဲတောင်လုပ်ပြရမယ်ဆိုတော့ငါရှိတမညာကုန်တော့မှာပေါ့ဟဲ့။အမိန်တော်ပြန်တော့မှာမဟုတ်ဘူး။ဒါရှင်သက်သက်ညစ်ပတ်တာ။ဟာဘာနဲ့ညစ်ပတ်ရမှာတော့။ဒါကျုပ်ညီမလေးတန်မိုးရှိတယ်။ကျုပ်ကသိတ်တန်မိုးထားတာသိချစ်တာ။ကျုပ်ကဖြစ်နေလို့ရှိရင်လေအဲ့ဒီမင်္ဂလာပွဲကိုဝေးနေမှာနေရင်စီးပြီးတော့မင်းအေးမင်းကြိုက်နေလားရှင်ဘယ်နှမဖြစ်နေတာပေါ့လားဘယ်နှမမှာရှင်နှမတက်လားဘုကုံဘုကုံငင်းနေမင်းလားဆောင်ပြောင်းလာလက်အကျွေးနဲ့သိမ့်ခတ်ထိပါမယ်ဟုတ်ပါဘူးဒီမှာခင်ဗျားတို့ဘက်ကမတက်နိုင်ဘူးဆိုရင်လည်းပြန်ပေါ့ဗျာသူ့ဘက်ကတော့ကြားမှမလျှော့နဲ့အခုဒီနေ့တော့လေဆောင်ပါဘုကုံကိုကြီးလို့ပါလားကိုကြီးကြိုက်တဲ့တနေရာမှာကျွန်တော်ပြီးပါဟင်မင်းကငါ့ညမကိုသူတို့သူမိဖြစ်လာတောင်းတာဟင်းရွက်ကစုံကြောင်းနေမြအောင်းမနေလားဒါသေးရောက်နေတာမဟုတ်ဘူးငါ့ညမကိုလိုချင်ထိုက်တိုက်တန်တော့ပေးရမှာပဲဒါဟင်းရွက်ကစုံကြောင်းလို့တဘောထားလို့မရဘူးကွာနားလေလားကျမတို့ကလည်းရှင့်ရဲ့နှမလေးကိုဟင်းရွက်ကစုံလို့ပေါ်ပေါ်ပဲပဲတဘောထားတာမဟုတ်ပါဘူးစင်လဲစင်အထွားပျော်စိတ်လဲပျက်စိတ်ထွားဟိုတင့်တင့်ညတာဖို့ကိုပြောနေတာကပျော်စိတ်ကိုစင်ထမ်းခိုင်းမှာတော့မချိမဆန်နဲ့ချိထွက်ပြီးတိတော့မှာပါဟုတ်ရှင့်တို့လားခင်ဗျားတို့ဘိုင်းလေးကျုပ်ဘိုင်းမဟုတ်ဘူးဒီမှာကျုပ်ကညီမရှိကျုံနမလိုချင်ကျုပ်တောင်းဆိုတာကိုလက်ခံနိုင်မှာဖြစ်မှာဒါပဲဟိုအဲ့တော့မလုပ်ပါနဲ့ဟိုတကယ်တော့အဲ့ဒါလည်းမလုပ်ပါဘူးတကားကလည်းဖိတ်ဆန်းငါကကုံနဲ့ drone နဲ့အတိုင်းဝိုင်းနဲ့နေတာငါညီမလူတွေယောက်ျားကတော့သူကုံကြားကယူကြောင်ယူကြောင်ပေါ်ကြောင်ကြောင်နဲ့ကောင်ဖြစ်အောင်မကဘူးဂျွာမှာဘီစပတ်လုံးနဲ့မတ်တက်လုံးကြီးကျွေးတဲ့အဖြစ်မျိုးရမခံနိုင်ဘူးဒီမှာရှင်အဲ့ဒါလေကျမတို့ဘက်ကိုနှင်းနှင်းခန့်ခါမပြောစမ်းပါနဲ့မှန်တာပြောတာရှင်တောင်းဆိုပုံကလေတင်းတင်းစည်းစည်းနဲ့ပြောနေမှာတော့ဘယ်လိုလုပ်ပြီးဖြစ်နိုင်မှာလဲဟမ်ဒီလိုပါကိုကြီးခုနကကိုကြီးပြောသလိုပေါ့ဟိုကျွန်တော်ဘက်ကတပွဲလောက်နဲ့ပဲကြီးနေတော့တော့ငါးပွဲငါးပွဲပဲငါးပွဲကိုဖြစ်နိုင်လို့မဖြစ်နိုင်ညောင်းရှင်ဘက်ကသိပ်ပြီးပြတ်သားနေပါလားလူကြီးတော့လူကြီးလူကောင်းပုံနဲ့ရတမစကားပြောနေတာဒီမှာရှင်ပြတ်သားတယ်လို့ကျမကလည်းပြတ်သားတယ်လာနေပြန်မယ်သူညီမရွှေထွက်တယ်ပြန်မပေးတာလို့ရွာဘဝမှာနဲ့ပေးတာမှာဘဝမှာတော့ဘယ်လိုမှာလဲကျွန်တော်ဝတ်သားမှာမကြိုက်တာဒီစက်သူ့မောင်ခရစ်စံနဲ့ပေးတာတဲ့နော်မရိကန်ကောင်းတယ်ဦးနမကိုပြောနေတာမဟုတ်ဘူးရွာထက်ကလေလေပိုင်ရှစ်သမီးဝတ်မှာကိုပြောနေတာဦးနမကသူ့အကိုလူ့ကွာတာအတာအတုံးခဲရမိုးမမြင်လင်မမြင်နဲ့ရင်းရင်းတည်းပြောနေတာနေမလို့ခံနေငါမခံနိုင်ဘူးပြန်မယ်မခံနိုင်ပြန်ခံနိုင်မှပြန်လာခါရတာလေကျုပ်တောင်းတော့ခံနိုင်မှလက်ခံနိုင်မှပြန်လာလို့ပြောတာဘုန်းကြီးအတော်ပါတော့အမောက်ညီမတောင်းတော့မှာနော်ညီမလေးဟုတ်တော့မလေးရတယ်ဘယ်သူမှတောင်းမနေကြမလို့ဘူးဒီမှာငကန်းတင်ငဆွေလာလိမ့်မယ်ငတုံးတင်ငဖုံးလာလိမ့်မယ်ဒီစွာချင်းမှမောင်ကလေးဘာမှမန်နေဂျာတောင်းရှိဘာစွာချင်းမှမောင်လေဘာစွာချင်းမှလေရှင်းရတာလူ့ဘွားစားလူ့ဘွားစားဟောကျုပ်ကခွာလာဟလားကျုပ်ကခွာရုံသွားတာခင်ဗျားကျဲနေတာဘာမှကျဲတာလေဘုန်းကြီးခင်ဗျားအတန်းကျဲတာပဲလားစွာချင်းလေးတော့ပြောတာ
你老大娘，这哪地搞的？俺们俺这开的加工，比那路过咱那你没把咱的变没变？变了，变了，要咱家路的，咱家嘛今年要，咱家那今年要，咱家嘛为今年要变了。哥，你老大娘不爱变变的，哥有毛病毛病。妈的，我头发都不要生那来吧，哇！我去，你变高了是吧？不是，不是，不是。 小孩过年，原来小孩呢，读书用啊，不好过年呢。你们三辈呢，过年不特别理解来着，也小辈呢。他说明了的话，这不会让你误会到你了。你咋不会说咱们没老买的？明天上午假如过年到你们家的路老买的，你拿个小辈子。他说我给我姑妈买个表的，喏，都别个，都比老比我现在买的。他说都没别个，当然得买来用啦，他不好讲。 阿叔，我给外婆过年，过年阿妈呢，叫阿姑呢，你要对付你奶奶的事，阿龙进来帮忙。好吧，姑娘没拿到我给啥吃苦的，都让你皮来我不会记的，都让你皮来嘛，姑娘个帮忙。好的，你让学一下了嘛，对吧？哎，都让你要对来路，先我皮到了。姑爷嘛，不要来对了。好的。姑姑娘，我嘞，都帮我们家跑步嘞，姑娘阿妈都帮我们家嘞。来，姑妈来表白嘞。 照顾着吃饱的，照顾着吃烂麻烦，喏。哈哈。明个啦，你也够了，就这个，别人生意呢，咱们不要，你刚才打的比，我都。对吧？ โอเคนี่แหละนี่ยืดไปดูสิเองนี่แหละพิซซ่าได้ยังไงออเดอร์ติดเชียร์ไหมจ้าละมาเลยโอเคถ้าเรื่องอารมณ์จะมาสอนอะไรบ้างนี่แหละพิซซ่าใหญ่ใจขามาดูตัวพี่ดูมาใหญ่มาเพียงแค่ไหนรู้ไหมครับดูตัวใหญ่เลยจู่ๆไปก็เราไม่สวยเนี่ยเลยไต้หวันเนี่ยรู้เชียร์เราสิเลยเชียร์ทำไมเชียร์เนี่ยเราพาลูกโปร อะไรส่วนนั้นเขาเดินสิ่งนี้เนี่ยมาไม่เข้าบุหรี่ผมมาตั้งกับลูกเนี่ยเราส่วนตัวเยอะบ่เชียงเฮ้ยเนี่ยเขาเก่งเขาเก่งชอบที่ชอบใจเพื่อนเนี่ยมาบ่เดี๋ยวมาชอบที่มาเมื่อไหร่ก็ที่ก้าวตั้งแต่มุมพิชิตนั่นเนาะที่จะเล่าเพื่อนมาทางไหนมู้กูเชียร์เราเนี่ยวะนี่จ้ะดูดีแต่ก้าวเดียวเนี่ยเลยที่มาเจ้าก็กลัวเลยชอบไปทางนั้นที่เพื่อนมาเจ้าไปที่ไหนดูจีรุ่นไม่ยากหรอกเราไม่ลำคัญ เชียงอันนี้มีอยู่หลายปีนี่ปั่นนี่รอดอะไรแต่พักการชอบไปตลอดแต่พักการไล่ตีนี่เชียงนี่เราสื่อสารเจ้าเนี่ยจะมาลองวันนี้เราปอนี่ทำมาบุกโกว่าใจเขาเล่นในยาวจังดังเข้าบ้านเลยดอกฟ้าเจ้าก็เลยดูดูบ้านเลยเจ้าเนี่ยมาเล่นยันนาระนาดีเวลเลยเอาดีเอาดีเนี่ยซีซั่นเป็นเลยนะเจ้าเสียดายเนี่ยตอนที่ว่าเบียดอาจารย์ทำมาเลยเจ้าก็ตาบีรามาพิเศษจริงเลยเจ้ามาเอาตั้งนานแล้วแต่มาหน้าดีชอบท่าละทำมาเลยดีอัปปาวสันเนี่ยเราเล
ပါနော်စေပြောပြီးလိုက်ကိုရှိရတော့များပါတယ်400ဆိုမစိုးပါဘူးနော်လေကလေးရမှာစဉ်းစားစဉ်းညာရှိသေးတယ်ဟုတ်ကလေးရစဉ်းစားစဉ်းညာရှိတော့ကျုပ်ကစဉ်းစားစဉ်းညာမရှိရင်ငါတုံးကြီးပေါ့ငါပေါ်ကြီးပေါ့ဟုတ်လားနေဒါတော့ကိုကိုကိုတိမှာပေါ့ပေါ်မပေါ်ငါတုံးမတုံးဆိုတာဟုတ်တယ်ကောင်းပြီလေ400ဆိုလဲ400ပေါ့ဒါပေမဲ့ကျုပ်တို့ဘက်က400ငွေဖြစ်မှာနော်ညာတို့ဘက်က100ပဲဖြစ်မလေးမတရားသဖြင့်တော့ရှင်တော့လေဆွေမျိုးရှိတာမဟုတ်ဘူးကျောက်တော့လေအညာတခွင်ပြဲပြဲစင်အောင်ခင်ဗျာပြဲပြဲစင်မယ်ခင်ဗျာမျက်နာကြည့်ရတယ်သိတယ်ဒါတွေရောက်နေတာလေညာတခွင်ပြဲပြဲစင်ဆွေမျိုးနေအများကြီးလို့ပြောတာပါဟုတ်လေဒါကလေဒီမှာညံ့ညံ့တက်တက်တစ်ဖက်200ပဲဒါပဲဟုတ်အမရေဟိုတရားလို့လုပ်ရမှာနော်ကိုယ်ပဲနည်းလျှော့ပြီးလိုက်ပါနော်အစဉ်ပြောင်းကြည့်လေနော်နော်ပြီးရောဟဲ့မမောင်လေးဟုတ်ကဲ့ဖိတ်စာကနည်းနည်းညာလာပြီးဒီမွန်းနဲ့ပြင်းနေတဲ့ကျွေးဖိတ်စာပြရမယ်ပြီးတော့ခေရာစီတာနောက်ပြီးတော့နောက်ဆုံးတော့ဒီဇိုင်းလေးဖြစ်ရမယ်နောက်ပြီးတော့အဲ့ဒီဖိတ်စာကိုနည်းနည်းတဲ့လူတိုင်းရနိုင်စင်းတော့တဲ့ဖိတ်စာမျိုးစာဖြစ်ရမယ်ကိုကြီးအဲ့တော့လည်းမလိုပါဘူးကိုကြီးရဲ့ကိုကြီးပြောတဲ့ဒါဆိုလို့ရှိရင်အကုန်ကြောက်ရအရင်များနေမှာဟုတ်တယ်ဟုတ်ပါတော့ဖိတ်စာဆိုတာအလကားကုန်တာလေဖိတ်စာဆိုတာပွဲပြီးပြီး
ဘယ်နဲ့ဘယ်အချိန်ဘယ်နေရာဆိုတော့သိရင်ပြီးတာပဲအဲ့ဒီဖိတ်ဆိုင်ယူပြီးကဘာတီသူရဲ့ဘသူမှတိတ်မထားဘူးခင်ဗျနားမလဲဝင်မပြောပါနဲ့ဒေါသွားကြည့်ရေနော်ဖိတ်စာဆိုတာဂုံသိက္ခာဗျခင်ဗျနှမျောဖို့ပဲသိတယ်ဒီမှာကျုပ်ရဲ့ဂုံသိက္ခာကျုပ်မြမရဲ့ဂုံသိက္ခာနဲ့ညီတဲ့ဖိတ်စာမျိုးတော့ကျုပ်ကဖန်ပြီးရမှာလို့ပြောပါမှာရှင်ဟာလုံလုံးပါလေရှင်မတရားတဲ့ကျောက်တော်မကုန်းကုန်းအောင်လုပ်နေတယ်လို့ပဲကျောက်တော်ကအလျှော့ပေးလေရှင်ကဂုတ်ခွာစီလေဒီတိုင်းဆိုတော့ကျမတန်းကြီးမခံနိုင်တော့တကယ်ကိုမခံနိုင်တော့ဘူးရှင်အဲ့ဒါဆိုလည်းခံနိုင်မှလာပေါ့သူကကုတ်ကျောက်ကခင်ဗျားတို့ခံနိုင်လို့လာလဲထင်တာဟောအတော်သိဆိုတော်သေးတာပေါ့နော်ရှင်ဟာမတန်းတဆိုင်ဆိုဘယ်လိုခံနိုင်မှာတော့ဟာမခံနိုင်ကြွခင်ဗျားတို့ပြန်ပြန်မင်းကြွလေနာနေပြန်မင်းနော်ကျမလည်းစိတ်မကောင်းအမပြန်ပါဟုတ်ပြန်မင်းငါတန်းကြီးမခံနိုင်တော့ဘူးဒီမှာခင်ဗျားတို့မောင်နှမလေးသေးသေးလေးသာစဉ်းစားခံနိုင်မှတော့ကတည်းကငိုလာနော်ဟွကိုရပြက်ပြန်ပြီအရင်ရင်ဆက်တာပဲကိုရတကယ်စိတ်ကုန်ဟာဒီမလေးဒါအကုန်လုံးကဂုံသိကောင်လေကိုရပြောတာစေတနာနဲ့ပြောတာဖြစ်ပြန်ပြီကွာကိုကြီးကိုရညီမလေးကမပြက်ပြောင်ဖြတ်နေရလားဟုတ်တယ်မင်းညီမလေးသူမြောက်ပေးမှနှမျောလို့မင်းညီမလေးချင်းလို့ဖြတ်နေတာအဲ့ဒါကိုကြီးလွမ်းနေတာကိုကြီးဘလို့ပဲဖြတ်ဖြတ်ညီမလေးကကိုလင်းကိုပဲလက်ထပ်မှာဒီတိုင်းတော့မတူဘူးမာလေးခိုးပြလိုက်တာဟဲ့ဟဲ့ဒါအဲ့လိုစိတ်တည်းနဲ့ရှောင်လို့နော်နော်ညီမလေးကဦးမဲတုံးလို့လားဟလားဦးမဲတုံးခံချင်ဦးဆိုကိုကြီးကနားလဲပေးဖို့လို့နင်းကလည်းပြောလို့ဆိုလို့မရငါလည်းဟိုဒေါ်ဆွားချက်ကိုကြည့်လို့ကိုမရဘူးဟုတ်ပြောပါကိုကြီးရေဟိုကိုကြီးအဲ့ဒီအမောက်ကြည့်လို့မရဘူးဆိုလို့ရှင်လေဟိုမင်္ဂလာကိစ္စကိုကိုလင်းနဲ့ညီမလေးနဲ့ပဲစီစဉ်မယ်လေနော်နော်ကိုကြီးနော်ကိုကြီးဒီမှာမိန်းလာလက်စွပ်အတွက်ကျွန်တော်ပြောင်းလုပ်လာခဲ့တာပါ။ဟင်။ဒါစိန်လက်စွပ်ဟုတ်ကိုစိန်စစ်ပါ။အာမင်းတို့ဟာလဲကွာပလင်းခွဲတာတာလို့ရှိရပဲ။ဒါတတိယရဏစိန်ကွာ။မောင်မောင်လေးငါညမအဲ့လောက်ပဲတန်းလာလား။ဟင်။အာမဟုတ်ပါဘူးကိုကြီး။ဟိုကျွန်တော်တို့ကမင်္ဂလာဆောင်ဈေးကရမ်းကြည့်တော့လေ။ဟိုလက်စွပ်ကိစ္စမှာနည်းနည်းလေးဝိရှုံထားတာပါ။ဟုတ်ပါရဲ့ကိုကြီး။ဒါလေညီမလေးစိတ်တိုင်းချင်ရွေးလာတာကိုကြီးကြောညီဝင်မပါနဲ့ညီမောင်လေးမင်္ဂလာလက်စုံဆိုတာဟဲ့လို့ပလင်ငွဲတာတာလောက်ရှိတယ်အနာဘလဘွားစီမနဲ့လို့လို့ဖြစ်မလားကွာနမိတ်မရှိတယ်မရှိဘူးဩကလေးနေရောတို့ရောတို့ညှိနှိုင်းတိုင်မယ်မိကျင့်နေနေကြမယ်ဟာရှင်ကဇာချက်တော့အားကြီးပါတယ်ညီမမင်္ဂလာဘွဲလာတဲ့လူဟာဒီမှာဟေးဟေးငါတို့စိတ်လက်စုံဆိုပြီးပြနေမှာမဟုတ်တဲ့ဟာဦးဒီမှာတော့ဆိုချင်ခမရစိန်းဆိုတာကိုဝတ်ဖူးသလားကိုလေးနော်မေကုန်းရတင်စည်းတာဗတိစမဝက်ဖူးရမှာလေအညာသူတော့ချက်မသိနဲ့တော့ဒီမှာကျမတို့ရွာမှာတောက်စိတ်ပြောနိုင်နေစိတ်ငကပတ်နိုင်နေရှင်အဲ့ဒါဆိုပြောဖို့လိုသေးလားဗျာကျုံးညီမရဲ့မင်္ဂလာလက်စွပ်ကလေခမရကောက်ဆက်ရေးပန်းနဲ့စိတ်အကျဉ်လိုမျိုးဖြစ်လို့ရမလားဗျာဟင်ဒီမှာပထမဒါနာဖြစ်ရမယ်အရွယ်ပမာဏလည်းကြီးရမယ်ဘုံရှုပ်ပါလေဗျာဒီမင်္ဂလာလက်စွပ်ကိစ္စကိုကျုပ်ကိုယ်တိုင်စီစဉ်မယ်ကုံသမျှခမရတို့ခံအဲ့ဒါဆိုဒီလုံပြီးသားလက်စွပ်နှစ်ကွယ်ကဘယ်နဲ့လုံမှာတော့ခမရလီယူရင်ဝက်ပေါ့ဗားရှင်ရှင်ပြောတာနော်နော်နေပြီနော်ဒီမှာရှင်တောင်းဆိုတဲ့အတိုင်းဟိုတယ်မှာလုပ်ပေးဖို့ဆိုတာကနေစစ်တွေမှာရှိတဲ့ကျောက်တော်ဒီမှာကျောက်ကငွေလန်းချီရအောင်မှာကျောက်မောင်မျက်နှာမငင်းအောင်ကျောက်ကလိုက်ရောပေးနေရတယ်ဒီလက်စွပ်ကိစ္စကတော့ကျောက်ကလက်မခံနိုင်ဘူးမလိုက်ရောနိုင်ဘူးရှင်ဟုတ်ပါမှာအဲ့လိုရှိအပြတ်တော့ပြောနေလေပြောတယ်ပြောတယ်သူများကလေအာမနာရှာမချိုတောင်းနေစိုးနေတာဟဲ့နော်ဒီကိစ္စတော့ငါလက်မခံနိုင်ဘူးခေါင်းမညိတ်နိုင်ဘူးတွားနေစမ်းပါဦးခင်ဗျားတို့ကယောက်ျားလေးရှင်ဆိုမိုင်တူကြီးပြောတယ်ဟုတ်လားပြောတယ်ပြောတယ်ရှင်ဖီလိုက်မခံနိုင်ဘူးဒီမှာပြတ်သက်ပြားနေပြီကောက်ပြီကျောက်တော်ကလည်းမင်းကလေးရှင်မင်းကလေးရှင်စံတော်မလိုက်ရောနိုင်လို့တော့ဒီဘက်ပြက်ပြီရှင်ကစိန်ခေါ်လိုက်တာလားဟုတ်တယ်မလေးကျမလည်းကြက်တမပြက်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 နေတော့နေသေးတယ်ဒီဘက်ကိုလည်းရက်တယ်ပြက်တယ်ပြန်မယ်အေးနာမင်းမမလေးလည်းညီပါဦးပါရဲ့တိတိပါဦးအဲ့တော့မလို့ပါနဲ့ဒီချိန်ချင်းမှာဘွေးပြက်တယ်ဒီကြောက်ဒီဘက်ကလုံးဝလည်းမခံဘူးကုန်ပြီဟုတ်ရမယ်ကျမတို့ကတော့ပါတယ်ကျမကျမကိစ္စပြန်လဲလာတာတော့အမလဲကျင်လို့လဲတာမဟုတ်ဘူးခမရအညာသိခါကြတယ်လို့ကျောက်ကလည်းမြို့သိခါကြတယ်နားလဲလားမလဲကြီးကျယ်တာတော့ခမရတော့မကျေပါဘူးလေးနားပြန်လဲလားဘုလိမဟဲ့အမဂျုံးလေးလက်သက်ဒီဂျုံးလေးလာကြည့်သွားလိုက်တော့အမဟဲ့ဘီဂျီဒီညီမလေးကိုတော့အဲ့လိုပဲကြားနေသလားဟာကျေးဇူးတင်ပါတယ်ဟမ်ကိုကျော်လေးမ
ကော်ဖီသားကိုသွားဖို့လားအခန်းထဲမှာကြောက်မရှိတော့ဘူးသူနဲ့နေဖို့မလဲဒီစားလေးပဲတွေ့ရတယ်ကိုကြီးကိုကြီးစိတ်ချမ်းသာအောင်ညီမလေးကိုမင်္ဂလာပေါ်ကိုရက်လိုက်ပါညီမလေးကဒီမှာဆက်မနေနဲ့ဘယ်လိုရှိလဲမရှိဘူးရှာပြီဘယ်လိုပဲတော့လာလေဒါလည်းတေးကြရလားဟာတေးပါတယ်ကျွန်တော်တိတ်လုံးညံနေပြီဒါဆိုဘယ်လိုသွားတာလဲညောလေးပဲထွက်သွားတာလေနေနေဟုတ်တော့ပဲသွားပါအမမမပြောလို့လောက်သွားတာမဖြစ်နိုင်ပါဘူး။အမတို့တင်းမာနေကြတာနဲ့ကျွန်တော်တို့နှစ်ယောက်မင်္ဂလာပွဲကိုစခန်းသိမ်းလိုက်ပါ။အော်ဆီဆီထွက်ပါလာမယ်။ဘူးလို့လည်းတော့ကိုလာလာတော့ဘူးမလေးကိုစစ်တယ်ကျန်တယ်ဒီကောဒီနေ့နဲ့တန်းနေတဲ့ချာမမမတို့ဒီကလေးတမိစီရတော့လို့ဆိုပြီးဒီဖုန်းဆက်ပေးတယ်ဒီဖုန်းနံပါတ်ပြရအေးဒီချာဆက်ပြီးပါတော့ဘူးတာပါနော်ဒီချင်းမပြောင်းလို့ပဲမိမရှိတာမရှိဘူးကြောက်မောင်လည်းပြောက်လို့ကြောက်လိုက်ချင်တယ်တမျိုးလုံးနဲ့နေပြီဘမမမတွေ့ဘူးအာဒုက္ခပါပဲကွာသူညီမတငယ်ချင်းနဲ့အင်းလည်းနှံ့နေတာပဲလိုက်ချတာသူအိမ်မှာလည်းမရှိဘူးတဲ့ဘယ်ကိုထွက်သွားမှမသိဘူးအဲ့ဒါမင်္ဂလာဆောင်ကိစ္စကိုလုံးမပေးလို့သူစိတ်ထည့်နေရှောက်လို့သွားတာနေမှာဟုတ်မှာပေါ့အဲ့ဒါရှင်းကြောင်ဖြစ်တာလေရှင်းပြဿနာရှာလို့ဖြစ်တာဟင်တို့ကြောင့်မဟုတ်ဘူးခင်ဗျားကြောင့်ကျုံ့မမင်္ဂလာပွဲကိုတင်းတောင်းတင်းနဲ့ဖြည့်ဖြည့်ဖြည့်လို့တုတ်ကတောင်းဆိုတော့ခမညာညင်းလို့ခမညာကုလို့လို့အဲ့လိုဖြစ်တာညင်းမှာပေါ့ရှင်ကအဓိပ္ပာယ်မရှိတောင်းဆိုနေတာကိုရှင်လားအလိုက်တိတဲ့ဒီလိုမျိုးဖြစ်မှာမဟုတ်ဘူးရှင်ကြောင့်ဖြစ်တာအဲ့ဒါမှတုတ်ကြောင့်လို့ပြောမနေဘူးခမညာယောက်ျားလေးရှင်တုတ်ကမင်္ဂလေးရှင်မင်္ဂလေးရှင်ဘက်ကတောင်းဆိုတော့ခဏနဲ့ရောလဲဘာမှမဖြစ်ဘူးစစ်သားမအောင်အခုထိုင်ကအကြောအတင်းလုံးမလျှော့သေးဘူးခလေးတယောက်ပြောင်းနေပြီအဲ့ဒါရှင်မလို့လုပ်မတော့လို့လို့ရမလဲဗျာလက်ပြသတင်းလာထည့်ပြီးတော့သူ့ညက်ကိုသဘောတူပါတယ်အမြန်ဆုံးပြန်လာပါလို့ထည့်ရတော့မှာပေါ့အဲ့ဒါကောင်းတာပဲအဲ့ဒါဆိုရှင်ထည့်လိုက်တော့နော်အဲ့ဒါဒီပေါင်းနေပါဦးခင်ဗျားမောင်လည်းပါတယ်လေခင်ဗျားနဲ့တူနေတရားတော်ကြီးထည့်မှာဖြစ်မှာပေါ့ခင်ဗျားသေချာစဉ်းစားအောင်ဟင်းရှင်တော်ကတ်တဲ့လူနော်တတော်ကိုပဲလူ့ဘဝသာခင်ဗျားထည့်ကိုစားနာပါကျုပ်ပဲအကူညက်ခံပြီးထည့်လိုက်ပါမယ်ဗျာနောက်ပြန်သတင်းလာတယ်ကိုမပါပါအောင်ထည့်မှာဖြစ်မယ်ဟိုဒီမှာဟိုအချောင်းတွင်ကျွန်တော်ရှိဖုန်းလေးပေါ်လေးဆက်ပါအောင်ပြန်နော်ကျွန်တော်စိတ်ပူလို့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါဗျ
ยังไงยังไงยังไงบ้าบ้าวันนี้มาดีกว่าเฮ้ยอาม่าอันยันเจ้าละวะแต่เดี๋ยวนี้มาเท่าไรเนาะมีเจ้าเดียวกินอะไรไหมมีงาไอ้มาดีจีนี่รู้ยาบาดีเลยว้าวันนี้เนี่ยเราเฮ้ยอาม่าอุตนาลุงว้าวเฮ้ยอาบ้ามาไม่อาม่าจะจ้องพี่อะไรเนี่ยเจ้าสิเจ้าดีจีนเจ้าสิเนี่ยก่อนเนี่ยมีเจ้าเนี่ยเส้นเจียวิโซ่ไปเที่ยวมากลับยาวเลยเนี่ยงาไม่ดีกูเช่นไงยังไงเนี่ยเลยกูจะสาธิตบอกว่าไม่มาไม่ชิดแต่ละชิดแต่ตั้ง
ရှိသူတို့တင်လို့မရတော့ဘူးသူတို့ရဲ့နှလုံးသားတွေကလေကြောက်ဖြစ်ရုပ်ကျွန်းနေဖြစ်ကုန်ပြီကွာပြလိုက်ပို့မှာမရတော့ဘူးတို့ရုပ်ကျွန်းတွေนี่กูเนี่ยไม่เอาฉิหลงเนี่ยผิดแท้เนี่ยบาเฮ้อะคูเราดิทุกกะอ้าล้อมชอบตาบ่มีหาพี่ล่ะเออเนี่ยไอ้เจมุเปลี่ยนน่ะพัดเลยเนี่ยง่าโหนี่มาไปไม่นี่จนเอาล่ะหละไม่หอบบ่เฮ้นี่นี่จริงเลยใจตะลุ้งนี่เลยอ่ะไอ้นี่มางานี่กูเนี่ยเนี่ยเลยใส่ปูเนี่ยจีบตะหน้าไม่เจอล่ะบาเนี่ยอ่ะตาเลยลิ้งไงชวยละด้วยบ่เป้ใส่กูเนี่ยนี่กูอยู่เบนหน้าเลยบ่มะเลยงาเบยอ่ะจิเนี่ยลูกอะกงต้องอำนายเนี่ยนี่กูตะหน้าบ่ဒါဆိုလည်းငါကိုယ်ကိုညှင်းယူလိုက်ပါမလီမတော်တရော်ဟဲ့နေရလဲဒီသိပ်ပေးစားနေတယ်ဆိုရင်ငါနဲ့မပေးစားနဲ့သိလားနင်းရဲ့လင်းရဲ့အမနဲ့ပေးစားလားမိုးနဲ့မြေသာထိရင်ထိသွားမယ်သိလားသူတို့ညောက်တော့ဖြစ်မှာမဟုတ်ဘူးတဆောင်ကြီးနဲ့မျက်ချီအေးပါလေမချစ်တတ်တဲ့အပြုံးနဲ့လူတွေကြီးနဲ့ဆိုတယ်ဒီလိုပဲပေါ့ကဲပါကဲပါနေပြန်မို့ထုတ်ကြင်တော့ลาดูยอฉิดว่าบะอปูจ่อฉิดเลยรู้สึกอกุยต้องส่งล่ะอกุไล่ยอไปอ่ะมาปะอกูกูมาจ่ออกุยสีแดงจะลุบไปพูดด้วยกระดิบไปไล่ดิตะเกอือฮะอัพอสินดีไว้อกุยเล่นใส่ชันตามาติเหรออ๋อกูเล่นนะแล้วสอกิซ่าด้วยใส่ไม่ปูอ่ะเหรอพี่ล่ะกูอ่ะเลยစိန်လက်စွပ်ကိုသူ့စိတ်တိုင်းကြအပ်ထားမယ်တဲ့ဒီလိုရှိရင်အဲ့ဒီစိန်လက်စွပ်နှစ်ခုကိုလည်းသူကိုယ်တိုင်းနဲ့ဖွဲ့မှာဟာဒါတို့ကြောက်ကိုကြီးအမြင်ရတော့ရေဘောဒီလိုပဲဖြစ်ရမယ်ကို့လိုလူတော်လူကောင်းတဲ့ကိုရတာကသူကံကောင်းတယ်ဆိုတော့သူမသိရဘူးဟုတ်ဟုတ်ပါလိမ့်မယ်အာကြီးကြီးကိုကြီးအငြင်းမ်းပြောတာလေအညာသားမတုံးကောင်းတဲ့ဒါသူချစ်လို့ကြည်တယ်နော်ဟာသူဆိုရင်မင်္ဂလာဖိတ်စားလဲအပ်ပြီးသွားပြီတော့မင်္ဂလာခန့်မှလည်းချိန်ပြီးသွားပြီဘာမှမလုပ်တော့လူတော်တစ်ခုပဲရှိတော့တယ်မင်္ဂလာဦးမြတ်ကြရင်ကိုလင်းနော်အကောင်းကနေဖောက်မလားနဲ့ဟုတ်ကိုလင်းဟိုကိုလင်းအမပြောတယ်လို့လေဟိုဟိုတယ်ကုန်းချစရိတ်တွေရောအလုံးလုံးရှိရလားအပူဆောင်ထားမှဖြစ်မှာနော်အဲ့တော့လေဘာမှမဘူးနဲ့နော်စစ်တွေရအတော်တယောက်စီမှာကိုကြီးတောင်းပြီးသွားပြီကိုကလိုအပ်တာလာယူပါတဲ့ကိုအပူဆောင်ပြီးယူခဲ့မှာပေါ့ကိုလင်းကိုယ်တိုင်သွားမလားကိုကောင်းသေးသေးလားဟုတ်စစ်တူလေးပြစ်ချာဟာဒါဆိုဘုကုံစည်းတော့လေလေးမယ်ဒုက္ခပဲပြဿနာတော့တက်ပြီပြဿနာတော့တက်ပြီမဖြစ်ဘူးဆိုပြီးမျက်နှာလည်းမကောင်းညီမလေးလက်ထပ်တော့မှာဆိုကိုကြီးစိတ်မကောင်းဖြစ်နေရတယ်ဟုတ်ပါဘူးဟုတ်ကိုကြီးဟိုဖိတ်စာရမယ်တော့ကြည့်လိုက်ပါနော်အဲ့ဆိုညီမလေးလေးလိုက်မယ်လေကိုကြီးမေးပါနဲ့ညီမလေးညီမလေးအိမ်ဒီစင်နာဟုတ်ဘူးကိုကြီးကဘယ်လိုဖြစ်နေရလဲမသိဘူး။ဟ
။အနဲ့ကိုလေးနဲ့လက်ထပ်တော့မှာမို့ဆင်းမကောင်းဖြစ်နေရတယ်နဲ့။ကိုလေးနဲ့လက်ထပ်ပြီးသွားလို့ရှင်တော့ငါဒီအိမ်မှာပဲနေပြီးတော့ကိုကြီးကိုပြောင်းထားမယ်။ဒီလိုရှင်ကိုကြီးအထီးကျန်မဖြစ်အောင်မိန်းမပေးစား။ဟင်ကျွန်တော်တို့အခုလိုဖြစ်စွနေတဲ့ကြုံရတာကျွန်တော်လက်ယူတုံးမြတ်ဖြစ်ရပါတယ်ခင်ဗျာတကယ်ယူတုံးမြတ်ဖြစ်ရတယ်ဟုတ်လားလေဟာလေနေရပါလူပါတာရယူတုံးမြတ်ဖြစ်ရတယ်လေချင်းချင်းနဲ့သွားပြီမလားချင်းချင်းနဲ့သွားပြီမလားချင်းနမနဲ့မခွဲရတော့ဦးလေကျောင်းတော်နဲ့မပေးစားရတော့ပေါ့ရှင်းရှင်းတတ်ပါရှင်းတတ်ပါဟုတ်ပါဘူးသူတို့ကပြောပါလို့ရတယ်ဦးလေးဒီပြည်သားကိစ္စတွေကပြန်ပြေလို့မရတော့တာအမအမကိုတိပြီးတော့ပြန်ပြင်စင်တော့မယ်ဆိုတဲ့အချိန်ကျမှခုလိုအဖြစ်ဆုံးလို့တင်ကြုံရတာကျွန်တော်လည်းတကယ်ကိုစိတ်မကောင်းပါဘူးဒီဖြစ်တယ်ကိုကျွန်တော်ညီမလေးကိုကျွန်တော်ဘယ်လိုပြောမှမသိဘူးတော်တော်တော်သူတို့မြင်လာဆောင်တွေ့ကြိုက်ထားတဲ့ပြဿနာဒီမြန်စုဖြစ်စည်းပြမှာဖြစ်တကယ်ချစ်ကြတဲ့ချစ်သူနေရအခုလိုပြေခွဲခွဲရကျွန်တော်ရှင်သာလို့မဆုံးဘူးဟုတ်ပါအခုဖြစ်ခဲ့တဲ့အဖြစ်အပျက်တွေအားလုံးကခင်ဗျားပြောလို့ပါကျွန်တော်ဖြစ်ပါတယ်ကျွန်တော်ဖြစ်တယ်ဒီပြချာဒီစာကျွန်တော်ဒီကိုပြချောဘယ်လိုအသိပေးရမလဲဒီလိုညီမလေးနဲ့လက်ထပ်ခံနေမှတည်တာဆိုတော့ဒီကောင်းဝင်နေတဲ့ညီမလေးလေးနဲ့ရှိပြီရှိပြီရှိပြီဒီကဘာကြောင့်ဆိုငို့ကျင်နေမှာလို့ငို့ကြည့်တဲ့တော့သဖြင့်ကျွန်တော No, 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 no,
တို့ရဲ့ပေးရမပါဘူးရေကျွန်တော်နေပါကိုရဲ့နေပါသိသိဝါပေးဟုတ်မသိပါဘူးရေကျွန်တော်သူစစ်ပေးအတော်ကြီးမှာပတ်သက်တော့ဒီကိုကြားခဲ့တာပါဟုတ်ကဲ့အဲ့တော့သူကိုင်းနေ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 တော့သိပြီဟုတ်ဘူးမသိသေးပါဘူးရေကျွန်တော်နေနေစစ်ပါကိုရဲ့ပေးပေးတူတက်စစ်ကိုကန်ရမဘူးဒီအမေတော်တာကတော့မရေဖြစ်တာတော့တုံးနေနေတယ်ခက်ကမင်းကလူဘုရားဘူးဘုရင်နေနေပြီဝိညာဉ်ရဲ့ဘီတူလို့ဝိညာဉ်ရဲ့ဟုတ်ဝိညာဉ်ဘောပါကိုရဲ့တူလို့ဝိညာဉ်ဘောပါကိုရဲ့အဲ့တော့ဒီဘောလုံးကြောက်ဆံဘောကိုရဲ့ကျွန်တော်တောက်တော့ဘောမင်းတောက်တော့လာလို့ဘောဘာတော့ဒီအဲ့တော့ဒီလူပြစ်မသိဘောတောက်မသိဆိုလူပြစ်မသိဘောဟုတ်တယ်ဆိုပြီမင်းဟိုဒီတလေးမင်းမသိဘူးမသိဘူးကွာမင်းလေးစလားဟိုဒီလေးမှာကွာမသိဘူးတော့ဟာဘယ်လိုဝန်တားရတာရောက်ပါလိမ့်ရာဝန်တားရတာဒါဆိုမင်းလေးပဲကြောက်တော့မသိဘူးပေါ့။အော်လေးပဲကြောက်တော့မဟုတ်ဘူး။ကျွန်တော်တကယ်ကြီးအရေးကြီးလို့ဆိုပြီးလေးလည်းမဟုတ်သူ့ပေးလိုက်တယ်။ကျွန်တော်ကားနဲ့သွားတာကွေ။ကဲကောင်းသွားတာ။မင်းတကယ်ထင်းသေးတာပေါ့။ဟုတ်ကဲ့။အေးညီမလေးမင်းလည်းရောက်မှန်းသိရင်လေအရန်ဝါတာပါကွာ။ဟုတ်ပါတာပေါ့။မင်းအမနဲ့တွေ့ပြီလား။ตาหัวแน่เลยอ่ะเนาะงาเราตู้ตนาเลยกว่าตะเกอ๋อเป็ดตะเกอโหล่ะเฮ้ยเตบีบีเตบีโลกุยสิจนลาเกราดีซะหมดมิงาสิล่ะตะแนมามาล่ะเบงวินป้องเลยอ่ะโหมิงอ่ะป้องดาบ่บูตะกาบูบีอวยมาเย็นจี้ตะลิบีฉ่อเลยล่ะโหยูสิตะลิกะนายน่ะโหล่ะเป็นน่ะล่ะกว่าคาคาเฮ้ยจ่อจ่อจ่อล่ะကျော်ရတာဘူး။အော်အပြင်လက်မကချက်ချင်းမမရတာ။ကျိုးစားရသေးတယ်။အခုမင်္ဂလာပွဲပြန်လာလေ။ကုတ္တမကြည့်ပါရဲ့နော်လေ။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။ဖြစ်နေကြတယ်။ငါတက်အောင်ရှိသေးတယ်လေ။ဘယ်လိုဖြစ်နေကြရလဲဟင်။မင်းတို့မင်္ဂလာလည်းမဆောင်ပါသေးပဲနဲ့။ဟင်။ဘာလဲ။ဟုတ်ပါ။ဟိုကျွန်တော်လေဒီဖိတ်စာတွေမနေ့ကတော့ရေးလိုက်ပြီနော်။ပြီးတော့ဟိုဟိုတယ်လေးကွန်ဖာမ်လုပ်လိုက်တော့မနော်။ပြီးတော့ကျွန်တော်ဘတ်ဆက်လုပ်အောင်လေ။ဘာကွာ။အတူတူပြောရမယ်ဆိုလို့ရှိရင်လေ။မင်းသိပြီ။ကိုဖိစားနဲ့ဖြတ်လိုက်ပြီ။ဟိုတယ်လေးကိုလည်းဖြတ်လိုက်ပြီ။ဟာ။အခု။အော်ဘူးရပါရှာလို့ပါ။ဒီစက်စက်ကတော့အလိုမျိုးလုပ်ပါလေ။ညီမလေးရေညို့ကပြီးတော့မှအလုံးရှင်းပြမယ်။ဟာ။ဒီမှာအဓိကတော့လေမင်းတို့နဲ့အများဆုံးညားဖို့ပဲ။အဲ့တော့မင်္ဂလာအဲ့ခံကိုလည်းလုံနေနေတော့နော်။ရုံတက်လက်မထိုးပြီးမင်္ဂလာဆုံးတွေ့လိုက်တော့ကိုယ်တည်းပဲဆံဘူး။မင်းတို့လည်းမြန်းနေရတော့ဘဝရင်းနှီးမြှုပ်လို့ရတာပေါ့ကွာ။မဟုတ်ဘူးလား။နော်။အဲ့ဒါတော့ဟုတ်တယ်ဟုတ်တယ်အမလည်းအဲ့ဒီအစီအစဉ်ကိုကျင်းတ်မသိကြရသေးဘူးဟုတ်ကဲ့အမေအမေစီစဉ်လေးတော့ဟုတ်ကဲ့ပါပြီဟုတ်ပြီပါပြီဘယ်ရောက်ဘယ်ရောက်ဘယ်လိုဒီမကဲနေရဘယ်ဆိုမှတော့ကျွန်တော်ရရပါဘူးဟဲ့ဟုတ်ตาเวสุชีกงดา
수그게고대의말이네두엄마엄마뛰어봐요잔공다음에만들리니잔공다음에만들리니ไม่ได้ป่ะอีไม่ได้ป่ะดิโดยสวาจีอ่ะบลูป่าล่ะตู้จีอ่ะนี่รู้ว่างาซื้อဝင်ซาบุดิตินซาเนี่ยတော့ตูดาถ้าอย่างเนี่ยอีเมนเทมมาป้าล่ะล่ะอ่าไม่ผิดไหนมาบุတော်စွာကျဲပုံကြည့်ရတယ်တိုးသူမပုံသာပေါက်နေတာစိတ်ထားလေးကတော့ကောင်းပါလေရိုးပုံလိုပါနေလည်းရှိပါတယအမရောအမလိုအပ်တာတွေကြိုတင်ပြင်ဆင်ဖို့ဆိုပြီးတော့စောရွက်ထွက်သွားတယ်လေအကိုကြီးရောက်မလာဘူးလားမပြောတော့ဘူးဟိုကြောက်ပေါ်ဆင်းလာတော့ကိုကြီးလည်းမရှိတော့ဘူးဒုက္ခပါပဲအမတော့ဘာလို့ပြဿနာရှာပြန်ပြီးလည်းမသိပါဘူးဟုတ်ပါအဲကိုကြီးနဲ့ကိုလင်းအမနဲ့တွေ့လိုက်တာနဲ့ပြဿနာဖြစ်နေကြအဲ့ဆိုဒီနေ့ဘယ်လိုလုပ်မလဲဟိုရုပ်တဲ့လက်မှတ်ထိုးရမှာလေသူတို့ကလူကြီးနေရာမှာအသီးသက်တွေနဲ့လက်မှတ်ထိုးပေးကြမှာဟာကိုလိုမင်္ဂလာပွဲရောကွာအမြင်နဲ့အရာရာနဲ့အကြောင်းကြောင်းကြီးပဲမကြီးမေးကြည့်လိုက်အောင်မေမကြီးရေမကြီးကိုရောပဲသွားကြရလဲဘယ်သားလဲတော့မသိဘူးတက်ထဆာကြောင့်မလက်မထိုးလို့သွားပြီဆိုသေးသွားတယ်အเจ้าဆုံးတင်းရှင်နဲ့သူ့မိတ်ဆွေတရားသူကြီးကိုမေးကြည့်လိုက်ပါသူတို့ကဘယ်ထွက်သွားကြလဲမသိဘူးကိုလေးအမအစောကြီးလာပြီအတူတူထွက်ပါကြတယ်အတူတူဟုတ်တယ်အတူတူသွားကိုလေးဘယ်လိုဖြစ်ကုန်ကြလဲအဲ့တော့မသိဘူးလေကိုရောမှတရားသူကြီးကိုမေးကြည့်ကြမှာပေါ့ခဲ့လားသွားကြမလားသွားပြီกูรู้สึกว่าตัวนี้เอาแหละเตียายุมาเล่มทุบไปแล้วป่ะเนาะโหရှင်เนี่ยจบๆไปแล้วตรุบรู้ไม่ทันแล้วไม่ติดเนาะติดยาติดกวนชะเสียอะไรတော့ဘာလို့ရှက်อ่ะလဲตรุเล็ดฉิดတဲ့လုံနာရှိတယ်လို့กูเล็ดฉิดတဲ့လုံနာရှိတာเออဘာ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 ဖြစ်တာလဲဘာလို့ဖြစ်ကြတယ်လဲကောင်းတယ်ကောင်းတယ်တော်တော်လေးစားကြကောင်းတယ်ကိုကြီးမရဘူးကြီးမရဘူးလေအခုတော့ခိုးပြေးသွားတယ်ဘောဟုတ်လားဟုတ်ပါအမလည်းလေလူ بوا စာကြီးရဲ့ဟောအခုတော့လူ بوا စာကြီးရဲ့ بوا စာမိသွားပြီပေါ့လေဟုတ်လားမိသားရှိဖြစ်တယ်ဘာဘာဘာလို့သိနေသေးပြီလားလေဟိုဟို
ဘောပေါ်ပြာမင်းရတယ်ဟိုဒီအခုရဲ့ဒီမှာရဲ့အိမ်မှာပြလို့ရစီတယောက်တည်းကြံနေမှာလားအားအားကြောင့်ကြံနေမှာကိုယ်ကဟုတ်ပါရဲ့မောင်လေးအမလည်းလေမောင်လေးကမကွနိုင်ဘူးလေဟိုအတူနေကကြံမိတယ်ကြံနိုင်မိတာဘူးနော်တော်တော်ကောင်းတဲ့အကျင့်အဲတွေ့တာညီမလေးတော့တော်တယ်အဲကောင်းတယ်ဟာဟာမလေးအဲ့ရင်ညောင်သဘောမတူဘူးလို့ပြောတာဟုတ်တယ်လုံးဝကန့်ဝဲတယ်ညီမကိုကြီးကိုကြီးတို့အရွယ်ကဘာလုပ်တဲ့နေရွယ်သိလားချစ်တဲ့နေရွယ်ဘာချစ်တဲ့နေရွယ်လဲဒီရွယ်ကလေရိတ်တာသွားမယ်ရွယ်အခုတော့ရိတ်တာမသွားဘူးရိတ်ခါလိုက်ပြီကောင်းလားကောင်းပါလေဘာကောင်းတယ်ဘာလုံးညီလေးရယ်ပါဟိုလေဟိုဟိုကောင်းတယ်မကောင်းပြောမနေပါလေတော့ဟိုအကူနဲ့မင်းမတွေကလေအရင်တော့တကြွတကြံဖြစ်ပေမဲ့ဟိုဥစဉ်ဖြစ်ပြီးတော့တနာပြီးပြန်စစ်မိတော့ဟာတော်တော်တော်မလေးအဲ့ဒီတည်းတော့မလို့သမိုင်းနားခါလို့ပါနားခါလို့ပါဟုတ်တယ်ဟုတ်တယ်ညီမလေးလည်းမကြားချင်နားရှက်တယ်ဟုတ်တယ်ဒီစတော့အရင်တော့ညီမလေးကတို့တို့ပြောခဲ့ပြီးတော့ကိုယ်ကနားရှက်ရတာလေအခုချိန်မှာအကိုကြီးရေမြို့ပေါ်မှာဒီလောက်အချောလာတွေပေါ်နေရတာနဲ့လို့တော့အရွယ်ဟန်ရှုပ်ပိတ်ကိုငါရွေးရ။ဟေး။ဟာမင်းဘယ်လိုပြောကြလဲ။ဟင်။ငါမှရှုပ်ပိတ်မဘူးရှုပင်တော့တယ်ရှိတာ။မင်းကိုလိုမလေးယောက်ျားတမဲနှုတ်တီးကောင်းရှာပါတော့ကဲ့ကဲ့လည်းရံတွေ့တဲ့လူဝဆိုင်အမကြီးကျွန်တော်ဘက်ကနားတယ်ဗျာနားတယ်။ဟုတ်တယ်လေ။ဒီလေးကတာရနာတွေတွေ့မနေပါနဲ့အကူတို့ကဟိုဟာလေးဟိုဟာအမကလေးဟင်။ထိုးပြီးသွား။ဟာအမသူရိတ်တာဘယ်တော့ထိုးလိုက်တာလဲ။ဒီမှာတော့လေဟုတ်တယ်လေလက်ကထိုးလိုက်ပြောတာလေဟုတ်တယ်ဒီမနက်ကမင်းတို့လေကျူဥောကထိုးလာတာအော်မမမဒီလိုလက်မထိုးလို့မရဘူးကျွန်တော်အမကိုယူမယ်ဆိုလို့ရှိရင်တင်တောင်းတင်တင်မင်္ဂလာဆောင်မရမယ်ဟာအဲ့ဒါတော့မဟုတ်နဲ့ပြီဟိုနိုင်ကြီးလို့အကိုကြီးပြောခဲ့ဘူးလို့ပဲနော်အဲဟိုမင်းတို့ရောသွားမယ်ဒါနဲ့ဒီကြီးလို့ဘာသာဒီဘက်ကဦးနေတော့တန်တိတ်ဘာဝသပြီးသွားတယ်ဟင်ကျွန်တော်မတန်မှုထားရနေနဲ့မင်္ဂလာဆောင်6ပွဲလို့ပေးရမယ်ဒါသတိနေလား။ဘယ်လိုသတိရမမများမများမများ။ကိုတို့ကငါဝယ်ပဲပြောတာလေ။ကျွန်တော်တို့ကခါတော်မီနော်။ညာရင်ယူမှာ2ပွဲ။စီဒိုးနာမှာ2ပွဲ။အင်းအားလိမ့်မှာက2ပွဲ။တောင်ပြိုးမှာနောက်ထပ်2ပွဲထပ်လို့ရှိလုံးမှာနော်။မင်းကအရောက်ငှားလို့ပါ။မများမများကျွန်တော်ကရိုက်တယ်မို့လား။အမမမမဟိုလက်ပြတယ်လက်ပြတာ။ဟင်။ဩမှောက်လိုက်အာရီကိုရန်လေးဟာဒီလေလက်ကိုမောက်ခိုင်းတာမင်းဟိုမလေးမင်းလည်းဆိုအော်ဘေးဘူးအေးရှိတယ်ရှိတယ်မင်းဝက်ပေးတဲ့လက်စုပ်လေးကွာအကူကြီးမှရှိတယ်အကူကြီးမင်းမောက်ဆုတ်ပေးလိုက်တယ်နော်ဟိုမုံတာတာလို့ရှိရဲ့ပလင်းဝဲတာတာလို့ရှိတဲ့ဆိုဟလာဒီဘက်ဝင်လာဘာဝင်မဝင်ဒီမှာဝင်ခင်ဟုတ်ကဲ့မာတော်မလေးဖုန်းကိုပြန်ကုန်ရမှာပါလေဖုန်းကြီးကြီးပါကြီးကိုခင်းနေတာခင်းနေเนาะဒီမှာဘုန်းကြီးကျွန်တော်တောင်းဆိုတာတွေကိုခံနိုင်လားခံနိုင်မလို့မခံနိုင်မလို့နဲ့တော့တော်ပြီခံနိုင်တယ်မလားအော်မမောင်လေးခံနိုင်ဘူးကျိုးစားမှာဗောအဲ့ဒီလေမောင်လေးတောင်းဆိုတဲ့အရာအားလုံးဘူးတို့တယောက်ကတိုင်ကျော်လို့ပဲပေါ့မလိုက်ရောလေလို့ပြည့်တဲ့ဆက်မပြည့်ပြီးခင်ဗျာပြည့်ပါပြီ။ဒီရောက်မကြရအောင်။ပေးစားရဲလို့ပြောတာ။အကိုရေပ